နှုမောရဏတရားနာယူကြရအောင်ရှင်နေသာသနာတော်နှစ်2559ခုနှစ်ကောဇာတက္ကရေ1385ခုနှစ်ဝါကုံလပိချော5ရက်ခရစ်နှစ်2013ခုနှစ်ဩဂုတ်လ26ရက်တနင်္လာနေ့မှာစကိုင်းတောင်ရုံမြတ်ဆရာကျောင်းတိုက်သို့လာရောက်ပြီးကုသိုလ်ပြုကြတဲ့ကုသိုလ်ရှင်များကမန္တလေးတိုင်းဒေသကြီးငဇွန်မြို့နယ်ငမရကြီးမြို့အခြေခံရပ်မှနေထိုင်ကြတဲ့မြတ်ဆရာကျောင်းတိုက်နာယကဘုန်းကြီးဦးကောဝီရာရဲ့ခမီးတော်ဖြစ်တဲ့တခါကြီးဦးပေါ်ရှင်သာကိုထွန်းကျော်မဆန်းယူမော်ကိုထွန်းချူမစောကျူမိသားစုတို့ဖြစ်ပါတယ်မိမိတို့မိသားစုဟာဘဝတစ်ဘဝတို့ပြောင်းသွားကွယ်လွန်ခဲ့တဲ့ကျေးဇူးရှင်မိခင်ကြီးတော်ခင်ကြောက်အားလူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာကိုခံစားစေနိုင်ရန်ယေရှုမှန်ထားပြီးစကိုင်းတောင်ရုံမြတ်ဆက်ကြအကြောင်းတိုက်မှာတရင်သုံးနေထိုင်တဲ့တန်ဃာတော်340ချို့တို့အားအာယုံခါမှာအာယုံစွမ်းများဆက်ကပ်လူတန်းချင်းတန်ဃာတော်340ချို့တို့အားနေ့လေအခါမွန်မြတ်သောဆွမ်းခဲဝေဘောဇဉ်များဆက်ကပ်လူတန်းချင်းဆိုပြီးအာယုံစွန်းနေစွန်းများဆက်ကပ်လူတန်းကြတယ်။နာယကနုနာယကဆရာတော်ဆယ်ပါးတို့အားတစ်ပါးတစ်ပါးအတွက်သင်္ကန်းထွေးစုံတစ်စုံစီဆက်ကပ်လူတန်းကြခြင်းမြားဆက်ကြမာနာယကဆရာတော်အားလည်းဓမ္မပူဇာအဖြစ်ဝါစုသင်္ကန်းခြင်းတစ်ချင်းနဲ့တသိန်းကျပ်တန်ဝတ္ထုပစ္စည်းများလူတန်းဆက်ကပ်ခြင်းဥလတန်မိသားစုအားလည်းတတောင်ကျက်တံဝတ္ထုပစ္စည်းများလူတန်းကြခြင်းရန်ကုန်မြို့မယန်းကုန်မြို့နယ်တမိုင်းရက်ကွက်အောင်စေရလမ်းမှာနေထိုင်တဲ့ဒေါ်အေးမြင့်သာသမီမြေတစုတို့ကလည်းပဲညီမဖြစ်သူဒေါ်ခင်ကျောက်အားယေရှုမှန်ထားပြီးတုံတောင်ကျက်တံဝတ္ထုပစ္စည်းများလူတန်းကြတယ်ငမရကြီးမြို့ဓမ္မမိတ်ဆွေအပေါင်းကလည်းပဲစုပေါင်းပြီးတော့ဓမ္မပူဇာအဖြစ်9,800ကျပ်သောဝတ္ထုပစ္စည်းများကိုလူတန်းကြခြင်းဒါကယနေ့ယခုနိုင်ကဘုန်းကြီးဦးကောဝိဒရဲ့မွေနေ့ယေရှုရှင်မိခင်ကြီးတော်ခင်ကြောင့်လူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာကိုခံစားစေနိုင်ရန်ယေရှုမှန်ထားပြီးတော့ပြုလုပ်ကြတဲ့ဒါနကုသိုလ်တွေဖြစ်တယ်တရဏဂုံ3ပါးနဲ့တကွသီလတော်မြတ်ကိုစောင့်တည်ခြင်းတန်ဃာတော်ရှင်မြတ်တို့ဟောကြားတော်မူခဲ့တဲ့ပရိတ်တရားတော်မြတ်ကိုနာယူခြင်းဆိုပြီးတော့သီလကုသိုလ်ဘာဝနာကုသိုလ်များကိုလည်းပဲစီပူအားထုတ်ပြုလုပ်ကြတယ်။အဲတော့နိုင်ကဘုန်းကြီးဦးကောဝိဒရဲ့ခမီးတော်ဦးပေါ်ရှင်နဲ့သာသမီများဓမ္မမိတ်ဆွေများကိုဘုန်းကြီးအနေနဲ့မိတ်ကောင်းဆွေကောင်းနဲ့ခီးသွွားခြင်းဆိုတဲ့ဒီတရားကိုဟောပေးမယ်။ဒီနေ့ဟောတဲ့အခါမှာဘုန်းကြီးကဖရာအလောင်းတော်ပါရမီတွေအတော်တန်ရင့်ကျက်နေတဲ့ဖရာအလောင်းတော်မိကောင်းဆွေကောင်းမရှိတဲ့အတွက်ဘလို့ခြေနေရောက်သွားခဲ့ရတလဲအင်မတန်မှပါရမီဘုန်းကံပြည့်စုံတဲ့ဖရာအလောင်းတော်တောင်မှမိကောင်းဆွေကောင်းနဲ့မတွေ့ရတဲ့အခါမိကောင်းပါကောင်းနဲ့မတွေ့ရတဲ့အခါဘလို့ခြေနေမျိုးဖြစ်သွားခဲ့တယ်လေဒါလေးကိုလည်းဟောပေးမယ်နောက်ပိုင်းမှာဘုန်းကြီးတို့မိကောင်းဆွေကောင်းဖြစ်တဲ့တငယ်ချင်းကောင်းနဲ့ပုံသင်ရတဲ့အတွက်ဘလို့ကျိုးရလက်တွေရသွားခဲ့တယ်လေအဲ့တော့ပါရမီရှင်ဖြစ်တဲ့ဖရာအလောင်းတော်ကတ္တပဖရာရှင်လက်ထက်ပါရမီတွေရင့်ကျက်နေတဲ့ဖရာအလောင်းတော်ရဲ့ဘဝကိုအဓိကအဖြစ်သုံးသပ်ပြီးတော့မိကောင်းဆွေကောင်းအရေးကြီးဖို့ဒါလေးကိုမိကောင်းဆွေကောင်းနဲ့ခီးသွားခြင်းဆိုပြီးတော့ဟောခဲ့တယ်ပေါ့အဲ့တော့ဖရာအလောင်းတော်ပါရမီရင့်ကျက်နေတဲ့ဖရာအလောင်းတော်တောင်မှမိကောင်းဘာကောင်းဆွေကောင်းမျိုးကောင်းဒီလိုမိကောင်းဆွေကောင်းနဲ့မတွေ့ရတဲ့အခါအခြေအနေကဆိုးရွားသွားခဲ့ပါတယ်မိကောင်းဆွေကောင်းနဲ့တွေ့တဲ့အခါကျမှဘဝဟာမှန်ကန်တဲ့လမ်းကြောင်းပေါ်ရောက်သွားတယ်ဆိုတော့ပါရမီရှင်ဖြစ်တဲ့ဖရာလောင်းတောင်ဒါမျိုးဖြစ်သေးတာငါတို့ပုထုဇဉ်တွေမှာမိကောင်းဆွေကောင်းတိတ်လိုအပ်ပါလားလို့ဒါလေးတွေကိုသင်ခန်းစာယူပြီးတော့ကိုယ့်အတွက်မိကောင်းဆွေကောင်းစီကကိုကိုတဲ့တန်ဃာတော်ရှင်မြတ်တိဆရာကောင်းတမကောင်းဒါတွေရေးကြည့်တဲ့အကြောင်းလေးတွေတတိထားမိပြီးတော့
Sīk ka shāpūy bīrō, shāpūy sīk ka bīrō, gubhuā gu lēmā mū yāo ao, piūpien nāi ao, mī gāng sui gāng nē kī tuā jēn, so re, tītīyā gubhē, ho bē mē bō, jāo yā gārō, pēyā lāng lō, pārami yīn jē nē re, pēyā lāng lō yē bōvā tākū, tōng tā bīrō, ho bē mē bō. Pointo, mī gāng sui gāng ā, yē jī re bō, kē ā lō, mī gāng sui gāng, yē jī re jāo, kā pēyā tāng bāo lī, sō yā ao, lō chī lai, lai sō lā, Kayi dua ya, mei gong ha, luan zua lu an la vi di. Kayi dua ya, mei gong ha, luan zua lu an la vi di. Mei gong ne da, dua la va. Man swa bhikin long jong di. Mei gong ne da. Twa la va. Man swa bhikin long jong di. Neiban chan da. Ya naim ba. Mya swa bhoda menge di. Neiban chanda, sya naim ba, miyaswa bhoda menge di. Piyasin ha, kyi dwara ka, kyi duwe pshipi, kyi siwe pshipi, mei gong sui gong, te bito lua de, dariya poiru, piyasin hoge re de yarori ya, piya long no, jenle gaya re poari ya, tongta lu ya re. Mimiro yaku mianyan jilu shen le dhariya tongtalu yaarave. Ero mei gong sui gong ne khi dwaya ye paphetale, bhegen ne, longjong ne, andre atwe doya ne, ken lo piro, longjong ne poa miyugu khanza yaare. Naozo miyaswa piya ga, mei gong sui gong ne tantara khi gu dwaya ye, neiban chanda thi miyamao piu naim baare, dalau thi miyaswa piya ga ama khando mugera po. Dajang po yidu kiyi dwara ka, kiyi duwe pshipi, kiyi shiwe pshipi, mei gong sui gong, te piro lu ade po. Kiyi du zura baale zuro, di bua ma, mimiru dwa la nere, ne nganja kiyi bawe, kiyi alonga, kiyi duwe re, tandara kiyi ne tau sa lu shien, tandara kiyi u tau sa e, di kiyi re ba ma ma biyo ba lao, kiyi duwe re be. Ero di kiyi du dwara ka ma le be, Mei gong sui gong, te piro lu ade. Kasi dware, mure, more, ane, sati pien. Dekuku be adoka andere jondwe ye. Mei gong sui gong, palo shien, dikhi ya, begene, longjone, ata andere, soyen siya, mishi upo. Dekelu, mei gong sui gong, ma pao, te piro, ata jire buku de yao, kaabo yatawo, leyemo ma palavi, soyen. Pawonche ha lebe, te piro, doka yao arabe. Dibo goa, tu chan da bo, tu sen bie bo, tu lo chen an lo me. Pa wan chen go gyu ma sai bu zo yin, ki yi doa re, andare miya re. Ne zo se chan da mu ro, me ya na yin, se sen ye mu re go khan za ya re. Ta jau ki yi do doa re ka ma le, me gong sui gong lo a de. Ne nganya ki yi lo doa re, bo bi ro dao ki, me gong sui gong an lo a ba de re. Ki yi shi jaro, tantara ki yi doa ra. Tantara kiyi u dwara bubu jaro, redma redfu ne, neiban chanda u, miyamao mebiu deva bu, so yin, tantara kiyi a devowa bi devowa, dwa niya uma. Yane, daga yi u boishan, daga ma ito kenjao, tatamiri, miyemiyati. Mi dazu dazu pshene, labiro pshetja yare. Daba lesu ro, kataka bo, ki dwara kataka bo ma, ki dwara labiro, sona ne, dura be. Ere kuche ima dhagama ito khen jau ga kaapu ane biro sen biro tulura ki itwa kwa dhabi. Ero mimiru jian yete. Mimiru lebe, mimiru sen me matan jayen. Dariya sen biro dwa jayama. Aalong adudu dwa ba me biolo miyao parmi phipati phene la biro sonya raare. Ero dilo ki itwa re che ima dhagama ito khen jau jama ima kaunne che. Mimiru wainwong biro ngwejitana saito kuta pere.
မေတ္တာတရားတွေနဲ့ကြည်ကြည်ပြူပြူလှူဆောင်ပေးတယ်။ဒါမိမိတို့ကကိုယ့်ကိုယ်ကိုမိကောင်းဆွေကောင်းဖြစ်အောင်လုပ်ပေးနေတာ။ဒီလိုမိကောင်းဆွေကောင်းဖြစ်အောင်လုပ်ပေးလိုက်တဲ့အတွက်ဒကမကြီးတော်ခင်ကြောင့်စိတ်ချမ်းသာသွားမယ်။ဒါဘုန်းကြီးတို့တွေးကြည့်တာနဲ့သိနိုင်တာပဲ။ဘာဖြစ်လို့စိတ်ချမ်းသာတယ်လဲ။မိကောင်းဆွေကောင်းနဲ့တန်တရာခီးကိုသွားရလို့တဲ့။တကယ်လို့များမိကောင်းဆွေကောင်းနဲ့မသွားရဘဲနဲ့တွန့်တိုးနှမျောနေတဲ့မိသားစုသွားဖြစ်မယ်။ဒီလိုကြံပါရင်မကောင်းတာကိုဆေးကုမပေးတဲ့အပြင်အပြစ်တင်တဲ့မိသားစုနဲ့သွားပြီးတော့တွေ့မယ်။အရာရာမှာပစ္စည်းကိုအထီးမခံခြင်းနဲ့မိသားစုနဲ့သွားတွေ့မယ်။ဘလောက်စိတ်ဆင်းရဲလိုက်မလဲ။ဒါကြောင့်မို့မိသားစုတစုဖြစ်နဲ့လာပြီးတော့ပေါင်းစည်းကြတာ။တန်တရာထဲမှာဘုန်းကြီးတို့လာပြီးတော့ဖြစ်ကြရတာ။ခီးသွားတဲ့အခါကားပေါ်ဗစကားပေါ်ယထားပေါ်လေရင်ပေါ်မှာခိတ္တခဏလာဆုံးတယ်လို့ပဲ။ဆုံးတဲ့ချိန်လေးမှာစိတ်ကောင်းစိတ်မြတ်နဲ့တူဖို့တူမေတ္တာတရားနဲ့မိကောင်းဆွေကောင်းပီသားစွာပြုစုမယ်ဆိုရင်ဘုန်းကြီးတို့ဒါတန်ត្រာကြီးရှိပေမဲ့တိတ်ပြီးတော့စိတ်ဆင်းရဲမှုတော့နေပါသွားမှာပါစိတ်ချမ်းသာမှုတွေပြည့်စုံသွားမှာပါဒါကြောင့်ဘုန်းကြီးတို့ဇနီးမောင်နှံတစ်ယောက်တဘဝမှာလက်တွဲကြတယ်ဆိုတာတကယ်လို့မြတ်ဘုန်းကြီးတို့ခင်ပွန်းနေဖြစ်တဲ့လူကအတားကြီးတယ်ကြံတန်းတဲ့စိတ်ရှိတယ်တရိတ်ဆန်းလို့ရိုင်းဆိုင်တယ်ဇနီးနဲ့သာသမီတွေဘလောက်ဆင်းရဲမလဲတခါဇနီးဖြစ်တဲ့လူကအလောင်းစားတွေဝါသနာပါတယ်ကိုကျင်တရားတွေဖောက်ပြန်တယ်ကျန်တဲ့ခင်ပွန်းတယ်နဲ့သာသမီတွေဘလောက်စိတ်ဆင်းရဲမလဲဒါဟာမိကောင်းဆွေကောင်းမပီတာလားဒါကြောင့်ဇနီးမောင်နှံနှစ်ဦးတည်းတောင်မှမိကောင်းဆွေကောင်းအဖြစ်အရေးကြီးတယ်တဲ့တန်တရာခီးကတိတ်ပြီးတော့အရေးကြီးတယ်ဒါကြောင့်ဘုန်းကြီးတို့တန်တရာခီးသွားတဲ့အခါမိကောင်းဆွေကောင်းရှိရင်ဘုရားရှင်ကနိဗ္ဗာန်ချမ်းသာတည်းမျက်မှောက်ပြုနိုင်ပါတယ်လို့ဒီလိုမိန့်ခဲ့တာဘယ်ချိန်မှာမိန့်ခဲ့တုံးဆိုတော့ဘုရားရှင်ကိုယ်တော်မြတ်တက္ကတိုင်းနဂရကဆိုတဲ့ဏိဂုံးရွာကြီးမှာတာကီဝင်မင်းကြီးရဲ့နဂရကဆိုတဲ့ဏိဂုံးရွာကြီးမှာသတင်းသုံးတဲ့အချိန်အရှင်အာနန္ဒာကတနေ့တော့ဘုရားရှင်ရှိတဲ့စီကိုစီကတ်စီကတ်ပြီးတော့အရှင်အာနန္ဒာကဘုရားရှင်ကိုထီချင်းကြီးငါးပါးနဲ့ရှစ်ခုမဝေလုံမနီလွန်စတဲ့အပြစ်ကင်းတဲ့အရက်မှာထိုင်ပြီးတော့မြတ်စွာဘုရားကိုရှောက်ထားခဲ့မှုတဲ့ဇာတ်ရှိတယ်ဘယ်လိုလဲဆိုတော့မြတ်စွာဘုရားတဲ့ကလျာဏမိတ်တလို့ခေါ်တဲ့မိတ်ကောင်းဆွေကောင်းရှိခြင်းဟာအရိယာမတ်လို့ခေါ်တဲ့မြတ်တော်ကျင့်ကိုကျင့်သုံးတဲ့နေရာမှာအကျိုးထက်ဝက်ပြည့်စုံပါတယ်ဆိုလိုတာကရှင်အာနန္ဒာဆိုလိုတာကမိတ်ကောင်းဆွေကောင်းရှိရင်မဖို့နိဗ္ဗာန်ရဖို့အတွက်တဝက်သေးကြပါတယ်ဒီလိုဆိုလိုတာဖြစ်တယ်ပေါ့အဲ့တော့ရှင်အာနန္ဒရဲ့ယူဆကမိကောင်းဆွေကောင်းရှိရင်မဖို့နိဗ္ဗာန်ရဖို့တဝက်အကျိုးပြည့်တယ်။ကိုယ့်ရဲ့ကြိုးစားမှုကြောင့်တဝက်အကျိုးပြည့်တယ်။ဒါဆိုရင်မဖို့နိဗ္ဗာန်သေးကြတယ်။ဒီလိုယူဆပြီးတော့မြတ်စွာဘုရားကိုလျှောက်တော့မြတ်စွာဘုရားကအာနန္ဒတဲ့ဒီလိုမပြောနဲ့။အာနန္ဒဒီလိုမပြောနဲ့။မိကောင်းဆွေကောင်းရှိခြင်းဟာအရိယာမတ်လို့ခေါ်တဲ့မြတ်တော်ကျင့်ကိုကျင့်သုံးတဲ့နေရာမှာအကျိုးအလုံးပြီးနိုင်တဲ့အာနန္ဒာတဲ့မြတ်စွာဘုရားကမိကောင်းဆွေကောင်းရှိရင်မဖို့နိဗ္ဗာန်ရဖို့အတွက်အပြည့်အဝအကျိုးရှိတယ်။ဘုရားရှင်ကတော့အပြည့်အဝလို့ယုံကြည်ခဲ့တယ်။ဒါကြောင့်လျှောက်ထားခဲ့တယ်။ဒါကြောင့်မင်ကြားခဲ့တယ်ပေါ့။အဲ့တော့ဘုရားရှင်ရဲ့အယူဆကြတော့မိကောင်းဆွေကောင်းကိုအမိပြုပြီးမှသီလသမာဓိပညာတွေတိုးပွားတယ်။တရားရှုမကွင်တွေရတယ်။မိကောင်းဆွေကောင်းနဲ့ပေါင်းသင်းတဲ့အတွက်တရားရှိမှတ်ခွင့်ရတဲ့အတွက်မဖို့နိဗ္ဗာန်ကိုရနိုင်တယ်မိကောင်းဆွေကောင်းမရှိမဖို့နိဗ္ဗာန်မရနိုင်ဘူးမြတ်စွာဘုရားကဒါကြောင့်မိန့်ကြားတော်မူခဲ့တာဒါကြောင့်မြတ်စွာဘုရားအာနန္ဒာတဲ့အရိယာမတ်လို့ခေါ်တဲ့မြတ်သောကျင့်ကိုကျင့်သုံးတဲ့နေရာမှာမိကောင်းဆွေကောင်းရှိခြင်းဟာတဝက်ကျိုးပြီးတယ်ဒီလိုမပြောပါနဲ့ဒီလိုမပြောပါနဲ့အရိယာမတ်လို့ခေါ်တဲ့မြတ်သောကျင့်ကိုကျင့်သုံးတဲ့နေရာမှာမိကောင်းဆွေကောင်းရှိခြင်းဟာအကျိုးအလုံးပြီးပါတယ်မြတ်စွာဘုရားကရှင်အာနန္ဒာကိုအကျိုးအလုံးပြည့်တဲ့အကြောင်းမိန့်ကြားခဲ့ဘူးလေပေါ့။ဒါကြောင့်မိကောင်းဆွေကောင်းရှိခြင်းဟာနိဗ္ဗာန်ချမ်းသာတိမျက်မှောက်ပြုနိုင်တယ်။ဘုန်းကြီးတို့အခြားမကြည့်နဲ့လေ။ဘုရားရှင်တက်တဲ့တုန်းကကုမာရကတ္တပမထေဆိုတာထင်ရှားရှိခဲ့တယ်။ဒီမထေကဥပမာဥပမေယတွေနဲ့တန်စာဆင်းပြီးတော့ထူးထူးဆန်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 းကြဲကြဲတရားဟောတဲ့နေရာရှင်သာရိပုတ္တရာတို့တောင်လိုက်မမိအောင်ထူချားတယ်။စွန့်ရည်ကြီးမားတယ်ပေါ့။ဤတဲ့ပွေသူမြတ်စွာဘုရားချီးမင်းခဲ့တယ်။ဆန်းကျယ်တဲ့တရားတွေကိုဟောတဲ့နေရာမှာရှင်ကုမာရကတ္တပအမျက်ဆုံးပါလို့မြတ်စွာဘုရားချီးကျူးခဲ့တဲ့ယဟန္တာမထေရမြတ်ကြီး။သူ့ရဲ့မိခင်ကလည်းပဲယဟန္တာထေရီမာကြီးပဲ။
Eh, tu lo yang na pi me bawa dao ma, mi gong sui gong, mi ya de dua, do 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 ka yau ke ya de. Nau bai ma mi gong sui gong tu de pi ya xian de dua ke ya de dua, tu lo ha ma pu ni ban ya ke de po. Jian jiao li po yi biao biao ya ye. Gu ma ra ge de ba ma qi ye mi gen ha, ngen ngen yue yue ma, xia zhe jiao miao ma wei hua bi do en me dan chou mo la ba de de ti mi de yao pi ke. ยังบิวเจนเนี่ยดาวิเมลูเองอ่ะเตอูรีโดตมีสุโรยังบิวกันมาเปย์เกอเราไปเองทางจ้าเองทางจ้าบิดอ่ะเข็มบอลเตอูจูจังบิวบิดอ่ะน่าสงมาเบคุนีมาเวเคเร่เร่ยังมาเวเคเร่แล้วเบมาเวเคเตเลสุโรยาเซจูมิวมาเซนเดวเดย์เย่เจ้าอาวาตาเอาโคลอมบิดอ่ะเซนเดวเดย์เย่เดนเบนพีเดเดบิมารีพีเดเบคุนีมารีเทมาเบคุนีเวเคเร่ ไอ้มาปองเต็งสามมาตัวบีไม่กังสุยกังเนี่ยมาดุยอะไรโยมมาเรื่องไม่สุยสุดเลยเช่นเดียวเด้อลูกบ้านเองไม่ดังจีเด้อเช่นเดียวเด้อพยายามเชิงกุฎบีโร่พยายามลูกเชนเด้อเช่นเดียวเด้อเนี่ยไม่จีเจนเด้อเช่นเดียวเด้อไอ้เราโยมมาเรื่องเสียดมาทันตัวบีโร่ตู้เย่เดบิตาวกาลีเด้อมาตัวบีโร่ไปคุณีเวียอะไรไอ้เราดีลูกไม่กังสุยกังเนี่ยมาดุยเว้นเนี่ยโยมมาเรื่องไม่สุยทันมาเสียดมาทันมาตัวพี่อะไร กันเจ้ามาบลูพี่ลาเลยสุโรลูกบ่าวเราอ่ะยากเกเรโกงอ่ะไปคุณีบ่าวยาวเด็กข้าจะโกงอ่ะเย็นลาเร่ที่เราชาติไปคุณีเรียไม่มีเนี่ยก้าดูเย่ตีละไม่จูบ่าวน่าสามไม่ชีบ่าวที่โกงอ่ะบาปเชลุยากเกเดเลยตุเล่ไม่ดีบ่าวตามยุบยันพี่โรเช่นเดียวกันสิตัวบีโรชาวทารอเช่นเดียวกันลูกทว่าเบลัยจ้าลูกไม่เบลัยบ่าเร่อะไรมาไปคุณีมาเลยงูบีโรต้องมันชาเร่ ตัวดีไปคุณีมาบัวเงี้ยเรียวิเคจินะยังบิวเคจินะมีวารียาคุณแม่บิวนักเข้มบ่ได้วูต้องมันบีมาจ้าลาเร่ไปคุณีบัวดีบัวมาเลยไปกังกังมมมเนเร่ดาวิเมลูเจ้าวาลีอสวดลูบัวจ้าลาเร่กูวงอ่ะเย็นเจนลาโร่เทนรวยขันยาบิโร่เช่นเดียวกันลูทว่าเบลัยสุโร่ดูมีมีนูนูโลเจเน่ไปคุณีบัวอุตุมาส่งลุนนายอ่ะดีโร่ต้องมันเนี่ย จะมาทวีโร่ไปคุณีเวกเกอร์ก็เช่นเดียวกันกูยิ้มบีโร่เวกเกอร์มาหอบบ่าวเสียพยาเช่นเมื่อสัปพยาเช่นกูรู้เมื่อกูยิ้มมันท้าบีโร่เสียพี่เนี่ยยิ้มมันท้าบีไปคุณีเวกเกอร์ว่าเมื่อสัปพยาท่านปูเบจ้าบ้าสูบีโร่ต้องมันแล้วไปคุณีเรียลิซังอายุจะน่าเล่าเวเร่ไม่บ้างเลียจะเล่าเวเร่พอยู่ดาวที่บีเซดวงเจ้าหนูไล่ปูจ้าเร่ปูไล่ปูโร่เมื่อสัปพยาก็ ไปคุณีมาลีเอพี่เบี้ยกูตีไปไหมอาลูตุรวาเกย์เบี้ยเดินเจมาลูอ๋อเสียงอุบาลีกูตีเอ็มกูแต่เสียงเซนเจอ๋อซีเซป้าตามยูลีเมียจ้าไรเดอะไรเสียงอุบาลีอะไรไม่มาด่าพี่นี่รอวิดากาเจ้ามาอยู่ดาวน์เบลไรเดเมียสวาบียากาวิดากาเจ้ามาอีนัทเบนเดทีโคตรละเมนสุลานัทเบนซาเดเทียนเสียเดดาวที่มิวเรียมิวริกูโคราเด ขอบิดอเสียงอุบาลีกูรวยอะไรเดเสียงอุบาลีอะมิวต์มีกิจสัพเพนีโรวิดากาเจ้ามาอยู่ดาเบรงวันยาเรโกงเลยสุดละซีเซปาลูไม่จ้าอะไรเดวิดากาซีเซจีอะไรเดอะค่ะเป็นเนี่ยเบียกาไปคุณีเวเดที่โกงอ่ะบรรลาลาวชีบีดาลูบัวรงวันยาเกเรโกงมาไปคุณีบัวมายาเกเรโกงมหบาวุสุบิดอวิดากาเจ้ามาอยู่เสียงอุบาลีกูเช่าลูเสียงอุบาลีอะเนี่ยสวาบียาแทน เปลี่ยนไปดูเสียงเล่นชาวไทยอะไรนับไปมาพอยดูไปคุณีมาเลยไปคุณีบัวเนี่ยเนื้อคนยาไปดูตาเจ้าจ่าลีมวยฟ้าที่ตาเจ้าจ่าลีกูไม่ได้ดูบุษบีดูก็ตลอดมีเงียบมวยซะไอ้ที่เกลี้ยคนนั้นเนี่ยตาเหล่ามาโกยเงี้ยเว้ยเราเจียนพี่เจียนนาชิมยาจีพี่ตัวเลยไปคุณีมาเลยเว้ยเจียนนาเทรีมาอีพี่ตัวเลยเด็กที่เนี่ยมาจีละไอ้รอเกลี้ยนั้นไม่ได้ลูกคนเลยไม่กังสุยกังสีเลยด้วย ปารมีเชียนพี่เด็กกูมาแล้วก็จะบ้าไม่ทีนับบิดอเมรอพี่เด็กไปคุณีเทรีมาอีดียังหนาอีดีพี่ตัวจ่าเลยเบลกาลีไปตัวจ่าเลยตั้งแต่ราเซียกูชงยังเจ็บบิดอในพันชันตามยามอบจูบีปรนในพันสังเวนตัวก็จ่าเลยไอ้เราเกลียนน้ำไม่ได้กูดูเลยไม่กังสุยกังสีเจียงอ่ะเปล่าเยจีเดเลยแต่จังพอยดูถึงการมาดิเสียกังตั้งมากังกูเกิดมีบุตรติดลูกอ่ะเดไอ้เราลูราดันอ่ะ เสียดมาพี่เนี่ยกูเกิดอะไรไม่ดูว่าลูราดันยุ่งแต่
Gugwe da mabu, sika da mabu so yin no, yue che zi ya malu bo, padu be lulu, senye doka yao de bogori, lu gao na ve. Daimelu seya dama pene sika gugwe ware so yin no, tira damari benya, yoda mu, gujende ya gao mu, dari gu ji bima, yue che bima, sika gugwe ya de, lu dan ya de, dali ya tri ta zi ya gao ne. Kulebe po yin du di, shengu mara kataba mati, dami ya, parami shene jihanari, pene na inba liye ne, ยมมาเรเสียธรรมธรรมมาตั้วปิ๊ดเบิกขุนีมาဝင်ပြီးတဲ့အတွက်ကံကောင်းကံကောင်းလို့ဘုန်းကြီးတို့လူဝလဲမခံရတာရှင်တေဝရကလည်းသူ့နာမည်ပြတ်မှာဆိုတော့လူဝလဲပေးလိုက်ဒီခဏချင်းတရားမရှိမေတ္တာတရားကောင်းကျိုးလိုလားတဲ့စိတ်မရှိကိုယ်နာမည်ပြတ်မှာတခုတည်းကြောက်ပြီးတော့အရာရာမှာဆင်ခြင်တုံတရားမရှိပဲနဲ့ဆုံးဖြတ်တဲ့အရှင်တေဝရတိလိုဆရာဓမ္မထံမှာတာဆက်ပြီးတော့နေရရင်ဒီဘိက္ခုနီဘဝဟာ ပျက်စီးသွားနိုင်တယ်လူဘဝရောက်ပြီးတော့မဟုတ်တဲ့သူတွေနဲ့ပေါင်းသင်းပြီးတော့အပေဟတောင်ကြာသွားနိုင်တယ်ခုတော့ဘုန်းကြီးတို့မိကောင်းဆွေကောင်းဆိုတဲ့ဘုရားရှင်ကိုတော့မြတ်နဲ့တွေ့လိုက်တဲ့အတွက်မိကောင်းဆွေကောင်းဆိုတဲ့ဘုရားရှင်ရဲ့ကိုအမိပြုရလိုက်တဲ့အတွက်နှစ်ပြူလုံးတားမိနေအောင်လို့ရဟန္တာဖြစ်ပြီးတော့ပြိဋိဘံဆန်သွားကြပါတယ်ဒါသင်ခန်းစာယူမယ်ဆိုရင်ဘုန်းကြီးတို့တခါကြီး
ည်တယ်ခင်ပွန်တယ်လည်းပဲခင်ပွန်ကောင်းဖြစ်ဖို့မိတ်ဆွေကောင်းဖြစ်ဖို့အရေးကြီးတယ်လို့ဇနီးတယ်လည်းပဲဇနီးကောင်းဖြစ်ဖို့အရေးကြီးတယ်ဒါကြောင့်မြတ်စွာဘုရားကအာနန္ဒာတဲ့အရိယာမတ်ဆိုတဲ့မြတ်တော်ကျင့်ကိုကျင့်သုံးတဲ့နေရာကလျာဏမိတ်တမိကောင်းဆွေကောင်းရှိခြင်းဟာတဝက်တာအကျိုးပေးတယ်ဒီလိုမပြောပါနဲ့အကျိုးအလုံးပြည့်စုံနိုင်တဲ့အာနန္ဒာလို့မြတ်စွာဘုရားကဒါကြောင့်မိန့်ခဲ့တာဒါကြောင့်ဘုန်းကြီးတို့ရှင်ကုမာရကတ္တပမထေရဲ့သားမိနှစ်ယောက်ဖြစ်ပြက်ပုံလေးကိုဇလန်းလေးကိုကြည့်ရင်မိကောင်းဆွေကောင်းရှိခြင်းဟာမဖို့နိဗ္ဗာန်ရဖို့အတွက်အကျိုးအလုံးပြည့်တယ်ဆိုတာဘယ်လောက်ထိမှန်ကန်တယ်လဲဒါလေးကိုဘုန်းကြီးကသိစေခြင်းနဲ့ကဲအလုံးတစ်ခေါက်ပြန်ဆိုရအောင်လိုက်ဆိုလိုက်ခရီးသွားရာမိကောင်းဟာလွန်စွာလူအလှပေသည်မိကောင်းနဲ့သာသွားလာပါမှန်စွာပေးကင်းလုံခြုံသည်နိဗ္ဗာန်ချမ်းသာရနိုင်ပါမြတ်စွာဘုရားမိန့်ခဲ့သည်အဲ့တော့ဘုန်းကြီးတို့မိကောင်းဆွေကောင်းရှိခြင်းဟာအရိယာမတ်လူခေါ်တဲ့မြတ်တော်ချစ်ကိုကျင့်သုံးခြင်းရဲ့အကျိုးအလုံးပြီးတယ်တဲ့မဖို့နိဗ္ဗာန်ရဖို့အတွက်မိကောင်းဆွေကောင်းရှိုံနဲ့အလုံးပြီးနိုင်တယ်ဒါကြောင့်မိကောင်းဆွေကောင်းဟာသိပြီးတော့လိုအပ်တယ်အဲ့တော့ဘုန်းကြီးတို့တချို့အမျိုးသမီးတွေမိမိတို့ရဲ့ခင်ပွန်းဟာသိပြီးတော့ရက်ဆက်တဲ့ပုဂ္ဂိုလ်ရုံမာတဲ့ပုဂ္ဂိုလ်ဖြစ်ပြီဆိုရင်တသက်လုံးစိတ်ဆင်းရဲပြီးကုသိုလ်မရဘဝနေကုန်ချုပ်သွားကြရတာဒီဒါတွေကမိကောင်းဆွေကောင်းနဲ့မပေါင်းမိတဲ့အတွက်ဖြစ်ရတာတချို့ခင်ပွန်းတဲ့ဇနီးတွေကအလောင်းစားလုပ်အိမ်ဆောင်ရေးဖောက်ပြန်တသက်လုံးစိတ်ဆင်းရဲကြတာဒါတွေကမိကောင်းဆွေကောင်းနဲ့မတွေ့တာနဲ့ဘလောက်ထိအရေးကြီးတယ်လဲဒါကြောင့်မိမိတို့တတိထားရမှာကမိကောင်းဆွေကောင်းနဲ့ခီးသွားတာဟာနိဗ္ဗာန်ချမ်းသာတည်းရစေနိုင်မှာလားလို့တွေးပြီးတော့အလုံးအပေါင်းသင်းကိုရွေးချယ်ရပါတယ်ပေကန်းလူတန်းယုံတက်တက်ဆိုရင်တော့ဘာမှရွေးချယ်เสียမလိုပါဘူးစီးကက်ကိုကိုယ်တဲ့သဘောနဲ့ပေါင်းသင်းတဲ့သဘောနဲ့အတူနေတဲ့သဘောနဲ့နေပြီဆိုရင်မိကောင်းဆွေကောင်းဟာအရေးကြီးတယ်ပေါ့ကဲမိကောင်းဆွေကောင်းရေးကြီးမှန်းတော့တည်သွားပြီဧတရက်ဘွဲ့ရတဲ့စံကျဲတဲ့တရားတွေကိုဟောကြားတဲ့ဧတရက်ဘွဲ့ရတဲ့ရှင်ကုမာရကတ္တပသာမိလေးပဲမိကောင်းဆွေကောင်းဆိုတဲ့ဖျားရှင်ကိုမိပြုပြီးတော့မဖို့နေပြန်ရသွားတယ်ကံကောင်းလို့ဘုန်းကြီးတို့ရှင်ဒီဝရက်စီတစီကက်ကိုးကွယ်ရင်ဘလို့ချင်နေဆိုင်ပြီးတော့ဘယ်ဘွားရောက်မယ်ဆိုတာသူတို့ဘွားဟာပြောလို့မရပါဘူး။ဒါကြောင့်တိတ်ပြီးတော့အရေးကြီးတယ်။ကဲမိကောင်းဆွေကောင်းဆိုတာဘာကိုပြောတာလဲဆိုတော့မြတ်စွာဘုရားကရွှေစစ်မစစ်ကိုသိချင်ရင်မှတ်ကြောက်တင်ကြည့်တယ်လို့ပဲ။မိကောင်းဆွေကောင်းစစ်မစစ်ကိုသိချင်ရင်မှတ်ကြောက်တင်ကြည့်ပါတဲ့သုံးချက်ပေါ့။ကဲဆိုလိုက်ပေးနိုင်ကြရာပေးသူဟာမပါမိတ်ဆွေကောင်လုံနိုင်ကြတာလုံပေးတာမပါမိတ်ဆွေကောင်တီးခံနိုင်ကြတီးခံမြဲ
မဆွဲမိတ်ဆွေကောင်းတီးခံနိုင်ကဲတီးခံမြဲမဆွဲမိတ်ဆွေကောင်းအဲ့တော့မိတ်ဆွေကောင်းဆိုတာမိတ်ကောင်းဆွေကောင်းဆိုတာပေးနိုင်ကဲတာကိုပေးသူလှုပ်ပေးနိုင်ကဲတာကိုလှုပ်ပေးသူတီးခံနိုင်ကဲတာကိုတီးခံသူတဲ့ဒီချက်သုံးချက်နဲ့ပြည့်စုံရင်မိတ်ကောင်းဆွေကောင်းဖြစ်ပါတယ်လို့ဘုန်းကြီးတို့အင်္ဂုတ္တရနိကေမှာမြတ်စွာဘုရားမိန့်ကြားထားတယ်။ခုကြည့်လိုက်လေဘုန်းကြီးတို့ကုမာရကတ္တပမထေရနဲ့သာမိနှစ်ယောက်ဒီသာမိနှစ်ယောက်ဟာမြတ်စွာဘုရားကပါပေးလိုက်တယ်။ပေးနိုင်ခဲ့တာတွေပေးတယ်။လှုပ်ပေးနိုင်ခဲ့တာတွေလှုပ်ပေးတယ်။တီးခံနိုင်ခဲ့တာတွေတီးခံပေးတယ်။ဘုန်းကြီးတို့ဒီကိုဟွန်ကိစ္စဆိုတာမြတ်စွာဘုရားနဲ့ဘာမှမဆိုင်တိုင်းမဲ့မြတ်စွာဘုရားကငါနဲ့မဆိုင်ဘူးဆိုပြီးတော့ပြင်မထားပါဘူး။သာသနာမှာရောက်လာတဲ့ပုဂ္ဂိုလ်တွေမဖို့နိဗ္ဗာန်မျက်မှောက်မဖို့နိဗ္ဗာန်ကိုရရှိပြီးတော့ယန္တာဖြစ်တဲ့ပရိနိဗ္ဗာန်ပြုမဲ့ပါရမီရှင်တွေမြတ်စွာဘုရားကဒီကုံကိစ္စကိုအကြောင်းပြုပြီးတော့ပြစ်ပယ်လိုက်မယ်ဆိုရင်ဘဝပျက်စီးသွားနိုင်တယ်။ဒီတော့မြတ်စွာဘုရားကုံကိစ္စဆိုတာဖျားရှင်နဲ့လုံးဝမပတ်သက်ပါဘူး။သို့တော့မြတ်စွာဘုရားသီးခံပြီးတော့ဒီကိစ္စကိုရှင်ဥပါလိကိုလွှတ်အပ်တောင်းပေးလိုက်ပါတယ်။ရှင်ဥပါတိယဟန္တာရှင်မြတ်ကြီးကလည်းပဲဒီကိစ္စငါနဲ့မဆိုင်ပါဘူးကိုဟွန်ကိစ္စဆိုတာလောကီကိစ္စပဲဒါမျိုးပြစ်ပယ်မထားပါဘူးဝိတာကအကြောင်းမှယူဖြည့်ရှင်းပေးပါလို့တိခဏနိုင်ခဲ့တဲ့ຢာတွေကိုတိခဏပြီးတော့လှုပ်ဆောင်နိုင်ခဲ့တဲ့ຢာတွေကိုလှုပ်ပေးလိုက်ပါတယ်ဒီလိုလှုပ်ပေးလိုက်တဲ့အခါဘာတွေဖြစ်သွားလဲဆိုတော့မဖို့နိဗ္ဗာန်ကိုမျက်မှောက်ပြုသွားတယ်တဲ့မဖို့နိဗ္ဗာန်ဆိုတာပစ္စည်းဥစ္စာနဲ့ရှင်ရင်ဘလို့မှနှိုင်းရှင်လို့မရတဲ့တန်ဖိုးကြီးမားတဲ့ပစ္စည်းတွေပဲအဲ့ဒီလိုတန်ဖိုးကြီးမားတဲ့မဖို့နိဗ္ဗာန်ကိုမြတ်စွာဘုရားကပေးတယ်ဆိုတော့မြတ်စွာဘုရားဟာအာလုံအတွက်ကုရှင်ကုမာရကတ္တပမထေရအပါဝင်အာလုံသောပုဂ္ဂိုလ်တွေအတွက်မိကောင်းဆွေကောင်းဆိုတာဘာမှပြောစရာမလိုတော့ပါဘူး။ဒါကြောင့်မိကောင်းဆွေကောင်းဆိုတာပေးနိုင်ခဲ့တာကိုပေးသူ၊လှုပ်ပေးနိုင်ခဲ့တာကိုလှုပ်ပေးသူ။နောက်ပြီးတော့တီးခံနိုင်ခဲ့တာကိုတီးခံသူဟာမိကောင်းဆွေကောင်းပါတဲ့။ဒါကြောင့်ဘုန်းကြီးတို့ကိုယ့်ရဲ့ကိုယ့်ရွာအကျိုးပြုနိုင်ဖို့အတွက်ဆင်းရဲဒုက္ခခံပြီးတော့လှုပ်ကြရတယ်ငွေကြေးတွေကုန်ကြခံပြီးတော့ကိုယ့်ရဲ့ကိုယ်ရွာကိုယ့်မျိုးသားတွေတိုးတက်ဖို့လှုပ်ပေးတယ်ဒါတွေကမိကောင်းဆွေကောင်းတွေပဲဒါကြောင့်ရဲရွာမှာဒါမျိုးပုံကူတွေများများပေါ်ဖို့လိုအပ်တာပေါ့နင့်နာခံမဲ့ပုံကူတွေများများပေါ်ဖို့လိုအပ်တယ်ဒါမှရဲရွာပုံကူတွေအသိဉာဏ်တွေဖွင့်ဖြိုးပြီးတော့တိုးတက်ကြမှာပေါ့ဒါတွေကမိကောင်းဆွေကောင်းရဲ့အင်္ဂါတွေပါတဲ့ကြယနေ့ကြည်ကြစို့ဘုန်းကြီးတို့တရားကြီးဥပောရှင်တခါယူပေါ်ရှင်ဟာမိကောင်းဆွေကောင်းဆိုတဲ့သားယရဏမိမိတို့ရဲ့သားယရဏမြတ်စွာဘုရားနိုင်ကဘုန်းကြီးဥကောဝိဒကိုအကြောင်းပြုပြီးတော့ဘလောက်ချမ်းသာသွားလဲဒါလေးစဉ်းစားကြည့်နောက်ဆုံးမိမိမှာအပြင်းထန်သေနိုင်တဲ့ယောဂါတွေရခဲ့တယ်မိကောင်းဆွေကောင်းဆိုတဲ့သားယရဏနိုင်ကဘုန်းကြီးဥကောဝိဒကိုအကြောင်းပြုပြီးတော့မြတ်စွာဘုရားတန်ခါရီရဲ့ပံ့ပိုးမှုနဲ့အသက်ရှင်ခွင့်ရသွားခဲ့တယ်ဒီလိုအသက်ပေးနိုင်နေဆိုတာပေးနိုင်ခဲ့တာကိုပေးတာလှုပ်ပေးနိုင်ခဲ့တာကိုလှုပ်ပေးတာတီးခံနိုင်ခဲ့တာကိုတီးခံတာတဲ့ဒါတွေဟာဘာလဲဆိုတော့မိကောင်းဆွေကောင်းနဲ့ခီးသွားတဲ့အတွက်တန်ត្រာတဝိမှာလာတွေ့ရတဲ့အတွက်ဘလောက်ချမ်းသာသွားလဲဒီတဲ့ချမ်းသာတာရှိသေးတယ်ဘာလဲဆိုတော့မိမိမာမိမိတို့ရဲ့သားရဲ့ဖုန်ကြီးကိုအကြောင်းပြုပြီးတော့ကုသိုလ်တွေပြုခွင့်ရတယ်နောက်ဆုံးမြတ်စွာဘုရားကျောင်းတိုင်းမှာနှစ်ဆင်လာပြီးတော့ကုသိုလ်ပြုခွင့်တွေရတာကမိကောင်းဆွေကောင်းဖြစ်တဲ့သားဖုန်ကြီးကိုအကြောင်းပြုပြီးတော့ရတာတဲ့ဒီကုသိုလ်တွေလူတိုင်းရမလားဒါလေးစဉ်းစားဖို့ကောင်းတယ်ဒါကြောင့်မိကောင်းဆွေကောင်းကတိတ်ပြီးတော့တန်ဖိုးကြီးမားတယ်နောက်ပြီးတော့ဒကမာကြီးတို့ခင်ကြောက်ตาယရဏကိုအကြောင်းပြုပြီးတော့တန်ဃာတွေအာယုံကိုစိတ်ထဲမှာထုံမိတယ်ကြောင်းတိုက်လာလို့ရှိရင်တန်ဃာတွေကိုဖူးမြော်ရတာမဝဘူးဒီစကားလေးတွေပြောတယ်ပေါ့နောက်ဆုံးကွယ်လွန်တဲ့ချိန်ထိတန်ဃာတွေရဲ့ဂျေဇူးตาယရဏရဲ့ဂျေဇူးဒီမိကောင်းဆွေကောင်းရဲ့ဂျေဇူးကြောင့်သူများတွေလိုတော့ပစ္စလကဖြစ်မသွားကုသိုလ်စိတ်တွေနဲ့ဘဝကိုထုံမွန်းသွားနိုင်တယ်တဲ့ဒါပါလဲဆိုတော့မိကောင်းဆွေကောင်းနဲ့ခီးသွားရခြင်းရဲ့အကျိုးတန်ត្រာတပွေမှာမိကောင်းဆွေကောင်းဆိုတဲ့ตาကောင်းနဲ့ตาဆောင်ရတဲ့ကမိမိတို့မှာကုသိုလ်တွေမလိုခြင်းလဲရလိုခြင်းလဲရဒီလိုဘဝမျိုးရောက်သွားရတာဒါဘုန်းကြီးတို့နိုင်ကဘုန်းကြီးဥကောဝိဒကိုအကြောင်းပြုပြီးတော့မိသားစုဘလောက်ကုသိုလ်တွေဖြစ်သွားလဲပစ္စုပန်ဘဝမှာလည်းပဲအသက်ရှည်သွားတယ်ယောဂါတွေကျင်းသွားတယ်ဘလောက်ထိအကျိုးတွေတက်ရောက်တယ်ဒါကြောင့်မိကောင်းဆွေကောင်းနဲ့တွေ့ရတာသိချမ်းသာတယ်လို့ပြောတာဒီကုသိုလ်ပါရမီတွေကတစ်ချိန်မှာမဖို့နိဗ္ဗာန်ရဖို့အတွက်ထောက်ပံ့ဖြစ်မယ်ဆိုတာဒါပြောလို့ရတယ်ပေါ့
Now Pony Bawin, Pony ne Patate, Dangari, Jila. Didangari ne Pony do leve, Pony Ugo Widao, Sure, make on Swigong, Yasaja, Yawla, Palau Chana Dwale, Pony Zuluji, Say Leine, Mibujong, Jizia Maluro, Degaramarine, Sasanzia, Maluro. Alo Mibu Jong Bagu say ye lay ta biro sadene sajare ochode teyawore sayere Ero Piao Bu Lite Dibagu Memete Avene Tatana Ludi Lokwen Yara Bajong Le Megon Sui Gong Sure Dan Naiga Pony Ugo Vida Ne Dwisong Yare Dwe Pony Du Malebe A Jure Te Biro Yare Nizin Nizin di Swanjong Le Bata Luci Da Doka Amyazong Nia Daku Yatana Shosong Nia Daku Diniyama Ponyu Govida, Dangan Bido, Dikan Bido, Lo Bene, Lo Nangera, Lo Bede, Benangera Bede, Dikanangera Dikane, Dido Pony Dabare, Nene Gi, Sachara, Say Ilay Chagwen Yare, Tangari Ocho Denea, Say Ilay Ocho Gwen Yare, Deyaho Denea, Say Ilay Hogwen Yare, Sayi Denea, Say Ilay Hogwen Yare, Degaramari Ne Sesan Denea, Lueta Lope, Sesan Yare, Janari, Lueta Lu Yare, Ero Pony Devani, Plauchana Lightly. Ero Dilu Gudu Baramidi, Sibuguen Yaraha, Megong Suigone, Dulu, Lu, Daligu Pony, Nale Zijene. Now Dangaroshin Yeti, Gila. Dangaroshin Yeti Bagaji and Leve, Swanjong Ma Chainden, a Chepe G Mong Tuluji, a Jandin Tuabido Pombe, Bidujin Guniago Bien. Saja, Satin, Saja, Piao Bu, Metabo, Diashu Made, Lodi, Lok, Bama Jonjazia Blue. At a Dangaroshin Yeti, Chanara, Bachelule, make on sweet on Sude, Swanjong Pony, Yasaja, Yola, that way, team make on sweet on the Dugu Yard, that way, Chana Dwarare, the Geluda, Swanjong Liama, Jonji Sayare, Bogu, Machi Wuzu, Pony in it, Mibo Jong Bila, the Garamarina Sassan, like Swan Gaysa, Low Light, Dido Papi Mele. Sabidin Jai, Chu Yuan Dwame. Now Bido, Ocho Yi, Chu Yuan Dwame. Sayida, Chu Yuan Dwame. Now Bido, Deawada, Chu Yuan Dwame. Ero, Nyasaja Jong Dai, Dalauti, Poidu, Didi Dandane, Dalauti, Omiemu, Yanai Bamala, Sinsazia, Gong, Chaglidi, Dajong Megong Sui Gong, Palau Yeji Lez, Daligu, Dizi Jendu, Dagai Uboshan, and Midazu, Wamya Wanda, Pisi Jendu, Ponya, Biora. Now that Pony do Pony Ugo Vida and the Nelebe, Yasa Jazure, Pawanjin Gong Yola, Lide, a duet. Saitari, Yong Lame, Nataini, Doda Lame, Biva Bo Jesu Bunine, Kamiroi Abo Atadi, Benine, Meroi Sejanaon, Seku Benine, Meroi Sejanaon, Mingwen Mingwadi, Gudoya on Lope Nine, Dale Abian Apian, Pony Ugo Vida Nine, Yasa Jangari Zure, May Gong Sui Gong in it, Duyare, Jesu de. Tajong may gong sui gong sura, be nangera u beda, lo nangera u lo beda. Now bido, dika nangera u dika nangera, tam may gong sui gong yet lekanari be, tajong po yidu palauti chanda doaja dele, dali ha jinuzia gong ne. Tegelumia may gong sui gong mishibu, diniyama go a da jide, go da gobe dide, sonyong po yidu ba yawla mesui, tangari, palau senye jamele, nyasa jale, dilu omye mamala. ตันเตยาชิเสียชิดิโลด้วยพี่รอกูบัวกูเจนะพุบารมีดิสะพี่รอผิดเจนพุถ้าพ่อนี่อ่ะไม่ก้องสวยก้องอาจารย์ลีดิกูสกาสะลุเปียวเปียนผิดเดพออะแล้วพ่อนี่โลลุปุถุชนนี่ดาริดอมมาไม่ก้องสวยก้องอ่ะตึกพี่รอลุอะเลยล่ะเอ้ดีเดมะกะเดพะยาลองผิดเดบารมียินเจเดปุกกุตองลุอะเตยดาเวพ่อนี่โลอ่ะปุถุชนเป็นแน่จองไม่ลุอะอ่ะมาเลยดาลีดิตริทาเสียก้องมาเลย เออพ่อหนี้กูไรเลยเว้ยเปียวเปียวไม่พอพ่อหนี้ดูเข่งอุ่นเลยเว้ยก็พ่อหนี้เนี่ยสาดเองดูสาดเองบูเร่ไม่สวยเสียงเดียวกูยังเลิกเลยอ่ะดูนี่เลยจ้าละเออพ่อหนี้บอกว่าเด็กเสียชูเปียงตัวเด็ดเทมาที่ไม่ก้องสวยก้องเลยปากเกล้าเว้ยปากเลยสุดพ่อหนี้เสียชูเนี่ยแล้วเสียชูเนี่ยเราอยากได้กามาพ่อหนี้ดูมีอุดิเสียรอกาเมียงคงกูที่บิดกัดระสามวยเพี้ยเมื่อสุบีเปียงตัวรอ มหากนาวุ่นใต้เต็งนั่งจ้องมาพ่อหนูเสียไม่ชีเวเนี่ยเสียเล่มไม่พิเคียอะไรบ่อแต่ก็เสียชาวเนี่ยถ้าเกิดเสียจอดได้นุบอยู่ได้อยู่เองเสียเนี่ยไม่เก่งเต้นได้อยู่เองมาเสียเนี่ยเก่งตัวเกล้าที่เราพ่อหนี้บาลเราเลยสุดว่า
Jangan seyong dua biru terdesui, punya saja ama biang labi sama cedok seyong lay dua re. Seyong lay biru seyong ma saungbi, sausai ni ma saudi wuturi kadoni ngapa jauh ma biangno. Salam cedok, dilu ne dodo biasi dua re. Salam malu, jauh le biang ma ei seyong ma seyong saungbi ra jauh biu biru husau ngapa hunan dua tinan dua. Sejauh ni ye ma damuli pikiru. Adi tengah jam mesuia. Nyawuri siaro menggong utlan biro Acaung jaha laite Dilo dilo ro pshinevi Jaha ino piasiwa laime Dilo piyo laite ka Siyatama ka Teyato kanayong piyan lagere Songkan jay manakhen lao ma Ponyigu ko biro Madaya lauchi biro Siyatama ka siyani lanshao biro Takkonyen piyo laite Yaya sasa piyo rawe Nauso men dilo saite nesu Tadana ne madama wure ลูทวดากองมาเลยที่ลูปงสันยุยเนี่ยรู้ตาตนาเมเนวานเนี่ยสูบีรู้แต่เล่าที่เบียวละพงีมาเลยเบ้เล่าที่วันเนี่ยเลยสูบีรู้มีอีดีเชฟมูโบที่จ่าเรที่ตัวดอยวันเนี่ยเป็นเล็บเชกี้อ่ะไอ้ที่เนี่ยไอ้ที่เชียงซาบีรู้พงีบัวเปียงเล่ตัวเกเรแต่เงี้ยไม่ช่วยเลยพงีเบี้ยมันมีมูไม่กังสุยกังสุระตีตัวเกเรบ่กูบอกมาเนี่ยนักมงคลบีรู้ที่ลูเสียดมาดีโคตันจ้าอยู่เปลี่ยนเบเกเรด้วย พ่อเนี่ยยันได้เช่นที่เจสุเตนเลยคนตาเรนี่มาพ่อเนี่ยเจสุเสพสิ่งที่มาเมียเรนสิ่งเลยคุณเลยเป็นอะไรอยู่วะพ่อเนี่ยเนี่ยเจสุเตนเนี่ยมีสับเบรีนะสิ่งเลยปุ๊บถ้าว่าเลยสุดโรไม่กังสุยกังเนี่ยดูเลยอะไรด้วยเพราะว่าแต่ดามาที่ลูชูพยองตัวเกล้าแต่เกลือเนี่ยอะไรเช่นเสียชาวเนี่ยตาเช่นเราก็ที่ลูไม่กังสุยกังเนี่ยละไม่ดูเก็บบุสุยพ่อเนี่ยบอกว่าเป็นลูนี่มาเลยที่ลูเช่นเนี่ยยาวในบ้านมาละตัวโตอยู่เส้นซ้
်ခยีตวาရာမိကောင်းဟာလွန်စွာလူအပ်လာပေသည်မိကောင်းနေသာตวาลาบามั่นสวาเบิกินลုံจုံตินิพพานชันตาญาณัยบาเมษสวาพุทธะเม็งแก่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 ตินิพพานชันตาญาณัยบาเมษสวရရွာမှာနင်နာခံတဲ့ငွေကြီးအပြင်နင်နာခံတဲ့မိကောင်းဆွေကောင်းတွေရှိဖို့လိုအပ်တယ်။လုပ်ငန်းလုပ်တဲ့နေရာမှာနင်နာခံတဲ့မိကောင်းဆွေကောင်းတွေရှိဖို့လိုအပ်တယ်။အခွင့်အရေးနဲ့ပတ်သက်လာရင်နေပြီးတော့ယူတတ်တဲ့မိကောင်းဆွေကောင်းတွေရှိဖို့လိုအပ်တယ်။ဒါဆိုရင်ရရွာပုဂ္ဂိုလ်တွေအသိဉာဏ်တွေဖွံ့ဖြိုးပြီးတော့ဘုန်းကြီးတို့နိဗ္ဗာန်ချမ်းသာတည်မျက်မှောက်ပြုသွားနိုင်ပါတယ်။ဒါလေးတွေကအရေးကြီးတယ်။အဲ့တော့ဘုန်းကြီးတို့လူပုထုဇဉ်မပြောနဲ့ပါရမီရင့်ကျက်နေတဲ့ဖရာလောင်းတော်မိကောင်းဆွေကောင်းရှိတဲ့ဘုလိုအပ်တဲ့အကြောင်းလေးဘုန်းကြီးပြောပြမယ်။ဘုန်းကြီးတို့ဖရာလောင်းပါရမီရင့်ကျက်တဲ့ဘဝတစ်ခုမှာမိကောင်းဆွေကောင်းမဟုတ်တဲ့အမျိုးမှလာဖြစ်ရတဲ့အတွက်အခြေအနေဘလောက်တိဆိုးရွားခဲ့တယ်လေ။မိကောင်းဆွေကောင်းနဲ့တွေ့တဲ့အတွက်အခြေအနေတွေလမ်းမှန်ပေါ့ဘလို့ရောက်သွားခဲ့တယ်အခြေအနေဘလောက်တိကောင်းသွားခဲ့တယ်လေ။ဒါလေးကိုဘုန်းကြီးနည်းနည်းပြောပြပေးမယ်။ဘုန်းကြီးတို့ဖရာရှင်ကိုယ်တော်မြတ်အခါတစ်ပါးမှာကောသလတိုင်းကိုဒေသစာရီယဟန်နေနဲ့အတူကြွတယ်ပေါ့ကြွတော့လမ်းမကြီးတစ်ခုရောက်တဲ့အခါဘုရားရှင်ကလမ်းမကြီးဘဝကနေခွဲထွက်ပြီးတော့ကွင်းပြင်တနေရာကိုကြွတော်မူတယ်ကွင်းပြင်တနေရာရောက်တော့ဘုရားရှင်ကပြုံတော်မူတယ်တဲ့ပြုံတော်မူလိုက်တော့ဘုရားရှင်ရဲ့ဆွေတော်လေးစုဆိုတဲ့သွားတော်ကဩရာတာဖြူတော်ရောင်ကြီးတွေထွက်တော့နောက်ကနေတဲ့ရှင်အာနန္ဒကသိတယ်ပေါ့တိတော့မြတ်စွာဘုရားကိုရောက်တာမြတ်စွာဘုရားမြတ်စွာဘုရားပြုံးခြင်းရဲ့အကြောင်းကဘာပါလဲဘာကြောင့်မြတ်စွာဘုရားပြုံးတာပါလဲဘုရားဘုရားရှင်တို့ဆိုတာအကြောင်းမရှိပဲမပြုံးပါဘူးဒါမျိုးလျှောက်တော့မြတ်စွာဘုရားကအာနန္ဒာတဲ့ဒီရက်ဒေတာဟာဟိုးတော့ကဝေကလိန်ကဆိုတဲ့ဏိဂုံးရွာကြီးတစ်ခုရှိခဲ့တယ်တဲ့ဒီနေရာဒီဒေတာမှာအဲ့ဒီဝေကလိန်ကဆိုတဲ့ဏိဂုံးရွာကြီးကိုမိပြုပြီးတော့ကတ္တပဘုရားရှင်တရင်တုံနေထိုင်ခဲ့တယ်ဒီရက်ဒေတာမှာကတ္တပဘုရားရှင်ရဲ့ကျောင်းတော်လေးပဲရှိခဲ့ဘူးတယ်ကတ္တပဘုရားရှင်ကဒီရက်ဒီဒေတာမှာထိုင်တော်မူပြီးတော့ယဟန်တော်တွေကိုဆုံးမခဲ့တယ်တစ္ဆာလေးပါးတရားကိုဟောကြားခဲ့တယ်အာနန္ဒာဆိုပြီးမြတ်စွာဘုရားက
ไม่เนี่ยอะไรใช่มาโรอะไรเยอะดีตากวนเปลี่ยนยี่เพี้ยนเลยเดี๋ยวป้าเอ๋มาไม่ใช่หรอเปล่าเมื่อสักพักบาลูเปียงนอมูราเลยสุดโรดีเยี่ยมมาอาเปียปารมีพี่เกบูรามีสิ่งละกูเย่ปารมีพี่เกบูเร่จริงๆเลยสิ่งไม่ใช่จีโรมูไลโดปารมีพี่เกราวมีนอมูโรเสียงนี่กูตียาโฮเชนันเนี่ยเมื่อสักพักเปียงนอมูราที่เราเสียงนั้นละก็เมื่อสักพักจีน นั่นแสดงว่าเราอยู่เลือดลีลาข้าวบีโร่อะไรเนี่ยมาเข็มเบลไลปาร์เข็มเบลบีโร่เมื่อสักพักดีเนี่ยมาไทยนอมูบาเทรนด์ตัวนอมูบาดีเนี่ยดีเดต้าฮะแรงกงเชนตันมาตมุระกงเชนพี่เดพยาเชนเนสูรุต้องจังบูเดเทรนด์ตัวเนทันบูเดมีมีมาพี่บาลีเมพยาลุชาวทาร์ไลเดเชนันนักดีเนี่ยมากระตบพยาเชนเลยเทรนด์ตัวบีโร่เตียฮอดวาบูเร คุณอารมณ์เสียก็เรามาพยายามเลยเว้ยที่นี่ยามาเทรนด์ตรงไม่สวยที่นี่ยาที่มีเรต้าพยายามเนี่ยสู้เทรนด์ตรงบุรีมีพี่เลยไหมถ้าส่วนลูเรียที่นี่ยามาปริบวกาเสรีที่ยาพี่เดที่ท่านเอาปูโจจ้าบีโร่เนบีเจ้าจังแรงกลางเลยกูเราสั่งนั่งยาเลยไหมเนบีตุกติเจ้าจ้าเลยไหมเออพออินดูพยายามเสียงตรงจังบุรีมีเยอะสุดปริบวกาเสรีไทยเดนี่ย ทีนี้ยามาลูเรียปูโจจ้าสิโกจ้าปนีเนปูโจจ้าไม่สวยเนบีตุกติเจ้าไหนเนี่ยสุบิโรเชียนันนาอะไรเนี่ยมาเข่งเข่งเบบิโรพยาเชนเทรนด์ตรงไทยนอมูเกบาร์เลยแล้วทีนี้ยาปกติบ่พยาเชนเลยเทรนด์ตรงไทยบิโรเตียโฮเกเรเนียคุณเลยไปพูดดูพยาเชนอ่ะไทยบิโรเทรนด์ตรงบิโรเตียโฮเมโปแล้วพยาเชนเนี่ยสุเทรนด์ตรงในไทยบุรีมีมีมหาพิจารณาเกบาร์เลยทุจริตอะไรก็ กระดาษพยาเชนได้แต่ดงอ่ะเวลาเลี้ยงอาสุดเลยเอ็มเดมาซีเบนเนี่ยพามาสู่กงลงปีจงเนี่ยจวายิพี่เกเรลูเย่ทูเทเดลูมิโอจงเนี่ยไทยเนี่ยจวายิพี่เกเรบ่คุณจะมาโรดีเนียมาป้าเองป้ามาไม่ใช่เลยกวนเปลี่ยนยิพี่เนี่ยเกเรท้าเวทูจ้าเจี๋ยสิเลยพอยดูทารียาเลยเว้ยเต็งการาตบอดียาพี่ด่าเว้ยพอยดูที่ปะกันบีเนบีโรสุดละลงเกเรเนี่ยจะทำวันเจนเนี่ยกูอยากวันเจนลงอ่ะ เอ็มเดมาจะเปลี่ยนมาจากสีกาเกเรนิบิโรอีเวคู่รอจวาตาตาเวสีโรเลยพยาบาลโรจีริบยาดีเวสีโรเลยแต่เนี่ยบางเดทาวด้วยมาพิบยาตัวเกเรแล้วพี่เดาพูดยี่โรเอ็นวารุเป็นยารุเลยเวนิบิโรรีพิเคบีเมลูคู่เชยมาจวาตาตาเวสีโรเลยเด้แต่เต็งการาตบอดียาคู่เลยเวกระตบพยาเชนเดตกาเอ็มเดนสีกาเกเรเวกาเลงาสุเรจวานิโกนียาคู่เชยพยาเชนเดตมาโรป้าเอ็นเจมาไม่ใช่เลยเห็นเป็นยี่พี่เลย เนี่ยสวัสดีอาเซียนนั่นเด็กเข้มเบรดเข้มออกมาเตรียมตัวเบรดเตยจังหัวเราะมุกเอวาร์ตาลีกูพูดยันเนเน่พี่อันเดียวพี่อันเนี่ยพอเอริเวก้าเลงอายุอามาตั้งเงี้ยเนี่ยเอาสีเกเรพอเตยเอากะกะดีการาโอเทนเดเรกะตบะพยาเชียนเย่มีมีเดลูจุยมีโอตาเดียวตัวมามีอุปาอุมีสิ่งนักวันเลี้ยงไม่ยาร์มีอุปาอุริวพิจูลูจุยนี่เร่กะดีการาสุเรโอเทนเด ตัวยังตั้งเงี้ยเช่นพี่เดลัวมิวเซอร์อาเปียนมีมีเดสอดีบาลาลูเลนเนสอดีบาลาลูเลนปงน้ำมิวมาพี่เดมิวเซอร์อาเปียนแทดดันจ่าเลยกติการาโอเทนเดียโอโลบิโรตั้งมวยาระมิวเซอร์อาเปียนเน่งจ่าเลยปอแล้วดูรูลาบิโรปารมิลี่เอาตั้งเงี้ยเช่นพี่เนจ่าระกติการาสุราชามอบูพอยดูพยาลองโดดวัดโดกติการาเปียนมาเยียบริกราลากเดเต็งอันบริกราลีลากเดสุรา คู่พ่อยิ่งกัตบะพยาเชนเลตเตอร์ดงว่าโอเทนเด็กกติการาตัวนี้บีโร่กัตบะพยาเชนเลตเตอร์มาอนาคตอะไรอย่างตัวเจนีพี่บีโร่แล้วอะไรบัวนี่กวนลงสุดีเด็กก้าตัวดาวดังอาบุนี่อาวิฮาบุมาเยาเยาบีโร่ตั้งเงี้ยเช่นพี่เด็กพ่อยิ่งพยาลงอ่ะเตจดามินาบัวนี่ตัวทวดเด็กก้าตัวตั้งเงี้ยเช่นปารมีพี่บกุลาบีโร่ เด็กงั้นไปกราดิสักกระดาษเลยชามอกไอ้กระดิการาพี่มาสุระกระตบะพี่เช่นเด็ดเด็ดตัวกระดิการาอุทัยเดชุระพี่เกล้าตัวนักงั้นเรียตัวเราเช่นพี่เด็ดพี่เด็ดบาลเลสุระโอริโกเลวเดียกามีโกกูรันตูบิโรมลูกอากุตุพี่มาสุลุตัดวารีเตมาสุลุบาลเลวเลสุระกระบาดพี่เด็ดเนียกระบาดพี่อุนิเด็ดเนียกามีเรือจวดเจสามีเรือเตบิโรโอเลวเดเร ที่มีกูดูบีโร่กูเรียนโอมาเลวแต่ดวารีกูแต่ยังยาวมาสู้ลูกแล้วโอเลวบีโร่เลยเว้ยงวยช่วยงวยอุดัวมาไกลมุนอนาคตเส้นยาวดูช่วยงวยดีกูเปียเปียทาร์เลย
လုံးဝရွှေငွေမကင်မင်းနဲ့မိခင်ဖခင်ကိုပြည့်စုံလို့ကြွေးတယ်။မြတ်စွာဘုရားကိုပြည့်စုံလို့ကြွေးတယ်။အဲ့တော့အိုးတွေဘလို့ရောင်းလဲဆိုတော့သူကအိုးတွေကိုခြားထားတယ်။အလိုရှိတဲ့လူကအိုးတွေကိုယူပါတဲ့။ဆန်အိတ်တို့ဘဲအိတ်တို့ကလဘဲအိတ်တို့ဒီဘဲအိတ်တွေကိုခြားထားပြီးတော့အိုးနဲ့တံပိုးညီများတဲ့ဘဲအိတ်တွေကိုဆန်အိတ်တွေကိုခြားထားပြီးတော့အလိုရှိတဲ့အိုးကိုယူကြပါလို့သူကကြေညာပြီးတော့ပြောထားတယ်။ဒီတော့အိုးလိုချင်တဲ့လူတွေကအိုးနဲ့တံနဲ့ဘဲတို့ဆန်တို့ဒါမျိုးလေးတွေကိုခြားထားပြီးတော့ယူယူသွားကြတယ်။အဲ့ဒီရတာနဲ့ဆန်နဲ့ပဲနဲ့ဟင်းနေနဲ့ကတ္တပဘုရားရှင်ကိုလည်းပြုစုလှုပ်ကြွေးတယ်။မျက်စိနှကွင်းအလင်းမရတဲ့မိဘနှစ်ပါးကိုလည်းလှုပ်ကြွေးတယ်တဲ့။ဒီလောက်ထိသူတော်ကောင်းဖြစ်တဲ့ဂတိကာရအိုထိန်တယ်။အမျိုးဆက်ကတော့နှိမ့်ရှာတယ်အိုထိန်တယ်ဆိုတော့ဒါမှမျက်စွာဘုရားသူ့ကိုတိတ်ချီးမြောက်တယ်အကျွမ်းဝင်တယ်။မျက်စွာဘုရားနဲ့ဘလောက်ထိအကျွမ်းဝင်လဲဆိုတော့သူ့ဘဝစကြောင်းလေးပြန်ပြောရရင်တနေ့တော့ဘုရားရှင်ကိုယ်တော်မြတ်ကနနေ့အခါမှာသင်္ကန်းကိုပြင်ဆင်ဝေပြီးတော့တပိတ်သင်္ကန်းကိုယူတော်မူပြီးတော့ဂတိကာရရဲ့တဲအိမ်ကိုသွားတယ်။သွားတော့သူ့ရဲ့မိဘတွေကိုမေးတယ်ဂတိကာရဘဂဝါနယ်ရှိတယ်ဂတိကာရဘယ်သွားတယ်လဲဆိုတော့တော်တဲ့သွားတဲ့အကြောင်းမျက်မမြင်တဲ့မိဘတွေကပြန်လျှောက်တယ်။လျှောက်ပြီးတော့မိဘတွေကဂတိကာရစီစဉ်သွားတဲ့အတိုင်းအရှင်ဘုရားထမင်းအိုးထဲမှာဆွမ်းနေရှိပါတယ်ဟင်းအိုးထဲမှာဟင်းနေရှိပါတယ်ယူပြီးတော့ဖုံးပေးတော်မူပါလို့လျှောက်တော့မြတ်စွာဘုရားကဘသူမှမကပ်ဘဲနဲ့အဲ့ဒီဂတိကာရအိမ်မှာရှိနေတဲ့ထမင်းဦးရေရဲ့ဆွမ်းနေဟင်းဦးရေရဲ့ဟင်းနေကိုယူပြီးတော့ဖုံးပေးပြီးတော့ကြွားသွားခဲ့တယ်တဲ့ဂတိကာရကလည်းပြန်လာတဲ့အခါကျဝမ်းသာလိုက်တာငါရတော်လေးစွာကတ္တပဘုရားရှင်ဟာငါပေါ်မှာတိတ်ပြီးတော့အကျွမ်းဝင်ပါပြီစွာယဉ်ဒီပါပြီစွာလို့ဝမ်းသာပြီးတော့15ရက်ပလုံပီတိတွေဖြစ်ပြီးတော့နေခဲ့တယ်ပီတိတွေခံစားခဲ့ရတယ်ပီတိချမ်းသာတွေခံစားခဲ့ရတယ်ပေါ့နောက်တခါတော့လည်းပဲဒီလိုပဲမြတ်စွာဘုရားကြွလာတော့မျက်မြင်မိဘနှစ်ပါးဂတိကာရမရှိတဲ့ကြောင်းလျှောက်ထားပြီးတော့မြတ်စွာဘုရားတဲ့ချင်းတောင်းထဲမှာမယောမုံတွေရှိပါတယ်ဟင်းအိုးထဲမှာဟင်းရှိပါတယ်ယူပြီးတော့ဖုံးပေးပါဆိုတော့မြတ်စွာဘုရားဒီလိုပဲကိုယ်တိုင်ယူပြီးတော့ဖုံးပေးပြီးကြွသွားခဲ့တယ်ဒါရီယာဘုန်းကြီးတို့ဘုရားရှင်ကိုယ်တော်မြတ်ကတပည့်ယန်တွေကိုတော့အကက်ခံပြီးမှဖုံးပေးကောင်းတယ်လို့ပြင်ညက်တယ်ကိုယ်တော်တိုင်းရဲ့အတွက်ကတော့ဒီသိက္ခာပုဒ်တရားအကျုံးမဝင်ပါဘူးတချို့သိက္ခာပုဒ်တရားဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကိုယ်တိုင်ယူပြီးတော့ဖုံးပေးတဲ့အတွက်ဘာအဘက်မှမသိင်အောင်အဲ့တော့တရက်ချံပိုင်ရှင်ဖြစ်တဲ့ရှင်ဘီရင်ဟာသူများတွေတရက်သီးလာခိုးလို့ရှိရင်ဆွတ်လို့ရှိရင်အပြစ်ပေးနိုင်တယ်ကိုကိုယ်တိုင်တော့ဘယ်ချိန်မှဆိုယူပြီးတော့စားကနိုင်တယ်လို့ပေါ့မြတ်စွာဘုရားကသိက္ခာပုဒ်ကိုယ်တိုင်ဓမ္မတာမီတရားပိုင်ရှင်ဖြစ်တော့ကိုယ်တိုင်ပြင်ညက်တယ်ဒီပြင်ညက်တဲ့သိက္ခာပုဒ်ကိုတပည့်တွေလိုက်နာဖို့ကိုယ်တော်တိုင်ကြတော့တချို့မလိုလားတာတွေလိုက်နာစီရမလိုတော့ပါဘူးဒါကြောင့်ယူဖုံးပေးတာပါတနည်းအားဖြင့်လည်းပဲဘုန်းကြီးတို့ဘာပြောရမလဲဆိုတော့တနေ့တော့မြတ်စွာဘုရားကဘုရားရှင်ကိုတော်မြတ်ရဲ့ကနာကုတိကျောင်းဟာမိုးမလုံမိုးယိုနေတယ်ဒီတော့မြတ်စွာဘုရားရဟန်းတွေကိုဂတိကာရအိုထိန်တယ်ရဲ့အိမ်မှာတက်ကင်မြဲရှိမရှိသိကြဆိုတော့ရဟန်းတွေကသွားကြည့်တော့မရှိတဲ့အကြောင်းလျှောက်ထားတယ်ဒါပေမဲ့လို့အလုတ်တဲမှာမိုးထားတဲ့မြတ်တကယ်ကြီးရှိပါတယ်ဗျာဆိုတော့ကဲအဲ့ဒီလိုဆိုရင်ဂတိကာရအိုထိန်တယ်ရဲ့အလုတ်တဲမှာမိုးထားတဲ့မြတ်တကယ်ကြီးကိုယူခဲ့ကြဆိုပြီးမြတ်စွာဘုရားအဲ့ဒီတကယ်ကြီးနဲ့ကိုတော်မြတ်ရဲ့ကနာကုတိကျောင်းတော်ကိုမိုးခဲ့ဘူးတဲ့ဆိုလိုတာပါလဲဆိုတော့ဘုရားရှင်ရဲ့ဂတိကာရတိတ်ပြီးတော့ယင်ဒီကျွမ်းဝင်တာမြတ်စွာဘုရားကတိတ်ချီးမြောက်တာပဲဘာဖြစ်လို့ချီးမြောက်တာလဲဆိုတော့ဓမ္မကို၄ကုပြုလို့တဲ့ဂတိကာရကအနာဂံလည်းပဲဖြစ်တယ်အရိယာသူတော်စင်ကြီးနောက်ပြီးတော့ဘုန်းကြီးတို့မိဘနှစ်ပါးကိုမျက်စိနှကွင်းအလင်းမရတဲ့မိဘနှစ်ပါးကိုလှုပ်ကြွေးနေတယ်ရှင်ဘီရင်ကဘုန်းကြီးတို့ဂတိကာရကိုလှဲစီးတစ်ထောင်တိုက်တလေးဆန်းလေးနဲ့အဲ့ဒီဆန်းနဲ့တင့်လျော်မဲ့ဟင်းချက်စရာတွေပေးထားတော့မှဂတိကာရကမယူဘူးပြန်ပို့ခဲ့တာဘာဖြစ်လို့လဲဆိုတော့သူ့ရဲ့ဂုံတွေကိုကြားရတဲ့အတွက်ပေးလူတဲ့ပစ္စည်းဖြစ်လို့တဲ့ဘုန်းကြီးတို့ကချေတယ်တွေကပြီးမှရလာတဲ့ပစ္စည်းနဲ့တူတယ်အစိုးတော်တွေတချင်းဆိုပြီးလို့ရလာတဲ့ပစ္စည်းနဲ့တူတယ်ဒါတွေကိုသူမလှကျင်ဘူးဒီတော့သူအိုးလုံးလို့ရတဲ့ဆန်လေးနဲ့ပဲလေးနဲ့စီလေးနဲ့ဒါလေးနဲ့ပဲမြတ်စွာဘုရားကိုကတ်ချင်တာမိဘနှစ်ပါးကိုလှုပ်ကြွေးချင်တာအဲ့လောက်ထိတရားကိုမျက်နှိုးတဲ့ဂတိကာရအဲ့တော့ဒီလိုဂတိကာရကတရားကိုမျက်နှိုးတော့တရားမျက်နှိုးတဲ့ဂတိကာရကိုမြတ်စွာဘုရားကချီးမြှောက်တဲ့အနေနဲ့ကြွားတာဒါမြတ်စွာဘုရားရှင်အနေနဲ့လည်းပဲတရားတော်ကိုလေးကရုပြုရာရောက်ပါတယ်လို့စာပေမှာဒီလိုပဲဆိုပါတယ်။ဘုန်းကြီးတို့တချို့ယဉ်ဒီကျွမ်းဝင်နေဆိုတာကအရှက်မရှိလို့တချို့ရှေးကုကံဘုံကံမရှိတဲ့ယဟန်တော်တွေလူတွေနဲ့တငယ်ချင်းလိုပေါ့
อาเมงาดิลูรีพิโอซูจีกันลูเบเยเยเยเนเอ็นนี่เวนทัวงาบาลูเรามาพิโอดิลูปงจีดามิวพิโอรามูดิลูจวนเวนนากะอากุดูพิเดเดเมียสวาพิยากะเดมากรุเตียโกเลกรุพิวเรดัวกะดิการาเตียเลกรุพิวเรดัวเมียสวาพิยากะกะดิการาอูยินยินนี่เซซันนะกะดิการาอูชีเมียวตา ပေါ်ရည်ရနေခဲ့မှာတချို့ဘုံကံမရှိတဲ့အတွက်ဘုံကြီးကျင်တဲ့အတွက်လူတွေနဲ့ရင်းနေကျင်တဲ့အတွက်ဝင်းထွက်သွားလာစားတော့ဒီလိုရင်းနေတာတော့အကုသို့သဘောတရားတွေအများကြီးရှိတယ်အရှက်မရှိတဲ့ပုံကိုယ်တွေလို့စာပေမှာဆိုပါတယ်အရှက်ကြောက်ရှိတဲ့ရဟန်းတော်ကြကိုသိခါနဲ့ကိုနေတော့တခါတည်းရင်ဘုံကံကနေတတ်တာပဲဒါလေးတွေတော့ကြွားချက်ရှိတာပေါ့အဲ့တော့ဘုံကြီးဆိုလိုတာကအဲ့ဒီဝေကလင်ကယွာမှာဂတိ
ठी ये नी रे तैयार है माँ डलाउ ठी पियूआ रे ये सब भी आगे गड़ी का रा तैयार है माँ पियूआ रे तो तैयार होगा लेगरु पियूरे ने ने गड़ी का रा ने ये नी नी ससंगे रे तो डाली गु पोनी पियोजे ना ताजा पोनी तो तुरोगाऊ ने ने ये नी चे मारे सो ये तैयार है माँ लेगरु पियूते मारे तैयार है माँ लेगरु में पियूलो शेनो तुरोगाऊ से मशीरे पुगुरी ने बे ये नी द्वारे दे सोरा डाले तेंगा सा युवो छेटे छे पिटा बो ऐरो टेनेरो कटी गारा का मैसूर गांव बीता सा फियालों जोड़ी बाला लूलेंगु प्योरे बो सुई जोड़ी बाला लादवाजा बाजू रंगों चिंता माता मुरा गोंजी पिटे कदबा फियाशिं कुरोम्या गु पुम्यो बुया द्वाजा बाजू जनों ने ने कदबा फियाशिं रंगों चिंता माता मुरा गोंजी पिटे फियाशिं कुरोम्या गु पुम्यं याराऊ खोरो पोइरो फियालों जोड़ी पाला का बाबियां ब्योले सुरो स्वीगरी का रारे दो बाबी मलाइचे माओ दिलो गरोंजो यहाँ योगु पुम्यो यारा बाजोशी माले डिज़गाओ बियां ब्यो बारे नज़ेन कोरे नज़ेन बियां ब्योरे तोंज़ेन कोरे तोंज़ेन बियां ब्योरे पोइरो सेंसाजी नो पोइरो फियालों का जोड़ी पाला का पोना� तीरो जोड़ी बाला फियालोंगा पोइरो कतबा फियाशिं कुरोम्या को करोंजो यहाँ योडे यहाँ यो करोंजो डीलो डीलो दोनों ना आकुदो पलाउची मेले ऐरो पोइरो मैं कौन सुई कौन मैं होडे मिकेने पाकेने ये वन मा द्वाबीरो ब्रिटेने ने यारा म्योजो आपे एमेटन महमाना जीरे पोनाम्यो मा द्वाप्चे यारो आकुदोरी कदबा भयाशिन भी हैं पौइरो भयालांगा कोरमा भयाप्चिने पिडोमा पुनोमुरोमा ऐ भयापुए में घबा याउडा डाउमा मैं कौन सी कौन ने मपांडेन्यारे डुए मी कौन पागौन ने मपांडेन्यारे डुए म्यासा भयाबुमा सोगा मोगा ब्योरे डे करोंजो यहाँ योडिकु पुम्योलु बाजोशी माले पौइरो तेजाऊसिया तेगेलो यंग मारे मीबारे स्वेमियोरे दायवाइने लुद्वाप्चे आलोचे तेजाऊसिया कौना पौइरो फियालाऊनो बारमीजेंचे बीमे म्योगा पोनाम्योमा ममानाजीरे म्योयोमा द्वाप्चे डे यहाँ नोरिगु जनेने लुद्रुआ तबोटारे ताजाऊं करोंजो यहाँ योगु पुलु बाजोशी माले सुरे यं दीरे सगलोनीने तोनों बीरो म्� पौइरो इंडिया में तो चो जहाँनोरी बेन्यादें द्वाजारे पमाबिया जहाँडी हुआ ज़मीन ने लुड़िया येठारो डरवेरे मा पौइरो जहाँडी ने पाला लुची तद्वेरी ट्वेजा पा ट्वीट्वाने लोजा जन्ने ने लुद्रुआ कुछ इंडी दमदा ते मल्लो इंडिया तो बेन्यादें यारा नाबिरो पौइरो इंडिया में तो चो जाजे जो मा ये बुझानी अरे आउचारे जने ने चोरे ने यागा टने या कोई था रा पौइरो म्यामा भी दूरी कहाँ गाँव ने सर कोई चामु मिचियो इंडिया में कुछ इंडी कोई चारों सी दे कुले भे पौइरो जोड़ी बाला फियालाऊंगा अरे पोनाम्यो जमीन्यो मा पिटो यहाँ नोरी म्यासा फियाऊ करोंजो यहाँ यो डेलो डीलो भे दूरु तेंजा ठारे पौइरो कड़ी कारा का मैं सुखाऊं पिता स्वाल लम्बे शो वाओ ऐरो कोलु में यारे का भाभी ओले जरो स्वीजोरी बाला रे ये जोश भयावु युबीरो युगे बीरो ये छो द्वाजा बाजू में से द्वाजा बाजू सुबीरो को द्वारो में से याओ डो कड़ी कारा करो नागने ये छो हैं
ပုံမှန်ပဲရေချိုးလိုက်တယ်ဇောတိပါဠိကတော့ဇက်မြင့်နေရေချိုးတဲ့အတိုင်းအစိုးရတဲ့အထက်တန်းလွာတွေရေချိုးတဲ့အတိုင်းအကြာကြီးရေချိုးနေတယ်အဲ့တော့ဘုန်းကြီးတို့ဂတိကာရအရိယသူတော်စင်ကစောင်းပြီးတော့ရေချိုးပြီးတော့တက်လာတဲ့ဇောတိပါဠိကိုတခါပြန်ပြောတယ်ခုနက၃ချိန်ခေါ်ပြီးသွားပြီခုရေချိုးပြီးတဲ့အခါပြန်ပြီးတော့ပြောတယ်အစွေဇောတိပါဠိတဲ့ကတ္တပရံကုန်ရှင်တမ္မာသမုဒ္ဒကုန်ရှင်ဖြစ်တဲ့ကတ္တပဘုရားရှင်ရဲ့ကျောင်းတော်ဟာမဝေးပါဘူးဒီနားမှာပဲရှိပါတယ်။လာသွားကြပါစို့ကတ္တပဘုရားရှင်ကိုဖူးမြော်ဖို့သွားကြပါစို့ကျွန်ုပ်အနေနဲ့ရံကုန်ရှင်တမ္မာသမုဒ္ဒကုန်ရှင်ဘုရားရှင်ကိုတော့မျက်ကိုဖူးမြော်ရတာကိုကောင်းတယ်လို့သတ်မှတ်ပါတယ်။ဒါမျိုးပြောတယ်။ဘုရားပြန်ပြောတယ်။အဆွေဂတိကာရတော်ပါပြီမလိုက်ချင်ပါဘူး။ဒီလိုကရုံးစုပ်ယဟန်ယုတ်ဒီဖူးလို့ဘာကြိုးရှိမှာလဲ။၄ချိန်ပြောတယ်၄ချိန်ပဲတယ်နောက်တစ်ချိန်ပြောတယ်နောက်တစ်ချိန်ပဲတယ်နောက်တစ်ချိန်ပြောတယ်နောက်ချိန်ပဲတယ်အဲ့တော့၆ချိန်ရှိသွားပြီဟိုကလည်း၆ချိန်ကြီးဇွဲမလျှော့မလျှော့တော့ဂတိကာရအိုထင်းတယ်နောက်ဆုံးဘာလုပ်လဲဆိုတော့မိတ်ဆွေဇောတိပါဠိရေချိုးပြီးတော့ကရောင်းကြိုက်ထားတာဆိုတော့ကရောင်းကြိုက်ကိုဆွဲလိုက်တယ်ဆွဲပြီးတော့တခါကတ္တပဘုရားရှင်ရဲ့အကြောင်းတော်အနီးမှာရှိတဲ့အကြောင်းဖူးမြော်ဖို့သွားဖို့အကြောင်းဒီလိုဖူးမြော်ရတာကောင်းတဲ့အကြောင်းခုနှစ်ကြိမ်မြောက်ပြောပြန်ရောခုနှစ်ကြိမ်မြောက်ပြောတော့လည်းပဲဘုန်းကြီးတို့ဇောတိပါဠိဖရာလောင်းကဗာပြောလဲဆိုတော့ကရောင်းကြိုက်ကိုဖြေပြီးတော့တော်ပြီမလိုက်ချင်ပါဘူးဒီကရုံးစုပ်ယဟန်ယုတ်ကိုဖူးလို့ဗာကြိုးရှိမှလဲဒါမျိုးခုနှစ်ကြိမ်မြောက်ပြန်ပြီးတော့ညင်းပယ်ပြီးတော့မြတ်စွာဘုရားကိုစော်ကားမော်ကားပြောခဲ့ပါတယ်နောက်တစ်ခါ၈ကြိမ်မြောက်ကြတော့ဂတိကာရဗာလုပ်လဲဆိုတော့ရေချိုးကောင်းလျှော်ထားတဲ့ဇောတိပါဠိရဲ့သဘင်ကိုဆွဲပြီးတော့ခေါ်တယ်တဲ့ခုနတိုင်ပြောလိုက်တာပဲအဆွေကဇောတိပါဠိကတ္တပဘုရားရှင်ရဲ့ကျောင်းတော်ကမဝေးပါဘူးဒီနေ့မှာပဲရှိနေပါတယ်လာသွားကြပါစို့အရဟံကုန်ရှင်တမ္မာသမုဒ္ဒကုန်ရှင်ဖြစ်တဲ့ကတ္တပဘုရားရှင်ကိုဖူးမြော်ဖို့သွားကြပါစို့ဒီလိုဘုရားရှင်မျိုးကိုဖူးမြော်ရတာဟာဖြင့်ကောင်းတယ်လို့ကျွန်ုပ်ကသတ်မှတ်ပါတယ်ဆိုပြီးတော့သဘင်ဆွဲပြီးတော့ခေါ်လိုက်တာအဲ့ဒီမှာဇောတိပါဠိဘုရားလောင်းကအံ့ဩသွားတယ်ဘာဖြစ်လို့လဲဆိုတော့သူ့သဘင်ကိုဆွဲတယ်ဆိုတာဒါတာမင်ညတတိနဲ့မဆွဲရဲဘူး။ဘာဖြစ်လို့လဲဆိုတော့ဇက်မြင့်နေဘုန်းကြီးတို့အလौရှင်ဖြစ်တဲ့တထေးကြီးတယောက်ကိုအလौသမားဆင်းရဲသားတယောက်ကသဘင်ဆွဲတယ်ဆိုတာဒါမဖြစ်နိုင်တယ်လို့ပဲ။ခုလည်းပဲအင်မတန်မှနိုင်ကြတဲ့ဇက်ရှိတဲ့ဂတိကာရကနေပြီးတော့အင်မတန်မြင့်မြတ်တဲ့ဇက်ရှိတဲ့ဇောတိပါဠိကိုသဘင်ဆွဲပြီးတော့ဖျားဖူးသွားဖို့ခေါ်တယ်တဲ့ဒီတော့သူတွေးလိုက်တယ်ဘယ်လိုလဲဆိုတော့ဣစရိယံဝတ္တဘောအဘုဒံဝတ္တဘောယတရာယိနာမယံဂတိကာရောကုံဘကာရောဣတရာစီသောတမနောတိသန္နာဒါနံအမကံတိသန္နာဒါနံကေရေတုပရာမတိတဗံမိညိတတိနဝတိတံကိရာဩရကံမိညိဘဝိတတိတဲ့သူတွေးလိုက်တာဘလို့တွေးလိုက်လဲဆိုတော့အမောင်တို့တဲ့အံ့ဩစရာကောင်းလိုက်တာမဖြစ်စဘူးထူးဆန်းလိုက်တာဟောဒီဂတိကာရဆိုတဲ့အိုထင်းတရားအင်မတန်မှနိုင်ကြတဲ့မျိုးဆက်ရှိပါလျက်နဲ့ရေချိုးကောင်းလျှော်ထားတဲ့ငါရဲ့ဆံပင်တွေကိုဆွဲကင်ထိုက်တယ်လို့သူထင်နေတယ်။ဧကန္တတကယ်တော့ဟောဒီကတ္တပဘုရားရှင်သွားခြင်းကိစ္စဟာဖြင့်အောက်တန်းကြတဲ့အလုံမဖြစ်တန်းရာ၊ယုံညံ့တဲ့လူမဖြစ်တန်းရာလို့သူတွေးလိုက်တယ်။ငါလိုဇက်မြင့်တဲ့ပုဂ္ဂိုလ်ကိုအင်မတန်ဇက်နေတဲ့တငယ်ချင်းကသဘင်ဆွဲတယ်။ရေချိုးကောင်းလျှော်ထားတဲ့သဘင်တွေကိုဆွဲပြီးတော့ခေါ်တယ်ဆိုရင်ဖြင့်ဟောဒီကတ္တပဘုရားရှင်သွားတဲ့ကိစ္စဟာဖြင့်အောက်တန်းကြတဲ့ယုံညံ့တဲ့ကိစ္စတော့မဖြစ်တန်ရာလို့သူတွေးပြီးတော့ပြောလိုက်တယ်။ဗာဆက်ပြောလိုက်ဆိုတော့အဆွေဂတိကာရတဲ့ဒီလိုသဘင်ဆွဲရလောက်အောင်အထိအရေးကြီးပါသလား။ဒီလောက်အထိမြတ်စွာဘုရားကိုဖူးမြော်စေခြင်းပါသလား။ဒါမျိုးမေးလိုက်တယ်။ဟိုကလည်းပြန်ပြေးတယ်။အဆွေတဲ့ဇောတိပါဠိဒီလိုဆံပင်ဆွဲပြီးတော့ခေါ်ရလောက်အောင်အထိဒီသွားခြင်းကိစ္စအရေးကြီးပါတယ်။ဒါမျိုးပြန်ပြောလိုက်တယ်။ကျွန်ုပ်အနေနဲ့ဒါကြောင့်ဒီလိုဘုရားရှင်မျိုးကိုဖူးမြော်ရတာကိုမွန်မြတ်တယ်လို့သတ်မှတ်ပါတယ်လို့ပြောတော့ဒီလိုဆိုရင်ဆိုရတဲ့ကျွန်ုပ်ဆံပင်ကိုလွတ်ပါသွားကြပါစို့အဲ့ဒီမှာပျော်သွားခဲ့တယ်။အဲ့တော့ဘုန်းကြီးတို့ဇောတိပါဠိရဲ့အပေါ်မှာဂတိကာရရဲ့မိကောင်းဆွေကောင်းပိသားပုံလေးရလဲအံ့ဩစရာကောင်းတာဒီလိုအင်မတန်မြင့်မြတ်တဲ့မျိုးဆက်ရှိတဲ့ပုဂ္ဂိုလ်သဘင်ဆွဲတယ်ဆိုတာဒါအသက်ခံရင်လည်းခံရနိုင်တယ်အမုံပွားရင်လည်းပွားနိုင်တယ်တက်ခြင်းတက်ပစီမုံရင်မုံပစီအဲ့တော့ဂတိကာရကဒီဇောတိပါဠိကပညာရှိတယ်တကယ်လို့များဘုရားရှင်ထံရောက်သွားပြီးတော့ဘုရားရှင်ကိုတကြိမ်ဖူးမြော်ရရင်လည်းဘုရားရှင်ပေါ်ကြည်ညိုသွားနိုင်တယ်
ဖယားရှင်ရဲ့တရားတစ်ကြိမ်လောက်နားကြားရရင်လည်းပဲကြီးညိုသွားနိုင်တယ်ကြီးညိုသွားလို့ရှိရင်ကြီးညိုသွဲပုံကိုယ်တွေလှုပ်လေလှုပ်ထားရှိတဲ့အလုပ်တွေကိုလှုပ်သွားနိုင်တယ်လို့ဒီလိုသူ့တငယ်ချင်းကိုပေးနိုင်ခဲ့တဲ့ကုသိုလ်တွေပေးခြင်းလို့ရနိုင်ခဲ့တဲ့တရားနာခွင့်တွေနားစေခြင်းလို့ဒီလိုဆွဲကြော်တာအဲ့တော့မိကောင်းဆွေကောင်းပီတာတာပေါ့အဲ့တော့ဟိုကလည်းပဲသဘောပေါက်နားလည်ပြီးတော့တိုင်းအင်မတန်ယုံညံ့တဲ့ကိစ္စတော့မဖြစ်နိုင်ဘူးသွားကြဆိုဆိုပြီးတော့မြတ်စွာဘုရားထံနှစ်ဦးသားသွားကြတယ်ဂတိကာရကတော့အနာဂံအရိယာသူတော်စင်ဆိုတော့ဘုရားရှင်ထံရောက်ထီချင်းကြီးငါးပါးနဲ့ရှစ်ခုတင်းတင်းနေတယ်လို့ပဲတည်းအထိုင်နေဇောတိပါလာဘုရားလောင်းကတော့ဗုဒ္ဓဘာသာဝင်ပဲဖြစ်သေးတော့ကဲမြတ်စွာဘုရားကလည်းမယုံကြည်သေးတော့မြတ်စွာဘုရားထံသွားပြီးတော့အလားပတန်လားပတာချောင်းနာချောင်းလေးတွေပြောပြီးတော့သူကရှစ်မခိုးပဲနဲ့တနေရာမှာထိုင်နေပေါ့မဝေလုံးမနီလုံးနဲ့အပြစ်၆ပါးကင်းတဲ့နေရာမှာထိုင်နေထိုင်တော့ဂတိကာရမိတ်ဆက်ပေးတယ်မြတ်စွာဘုရားတဲ့ဒါတပည့်တော်ရဲ့အချက်ဆုံးတငယ်ချင်းဇောတိပါလဖြစ်ပါတယ်သူ့ကိုတရားဟောတော်မူပါဆိုတော့မြတ်စွာဘုရားကဇောတိပါလဖရာလောင်းနဲ့တင့်တော်တဲ့တရားကိုကတ္တပဘုရားရှင်ကဟောပါတယ်ဟုတ်တော့သူတို့နှစ်ယောက်ကတရားကိုအင်မတန်မှဝမ်းမြောက်ဝမ်းသာလက်ခံပြီးတော့နောက်ဆုံးဘုရားရှင်ကိုရှ िख ိုးပြီးတော့ပြန်လာခဲ့ကြတယ်။အဲ့တော့မေးတယ်ပေါ့ဇောတိပါလကဂတိကာရမိတ်ဆွေကိုမေးတယ်အဆွေဂတိကာရသင်ဘုရားရှင်ရဲ့တရားတော်ကိုနာဘူးပါသလား။ဘာဖြစ်လို့နာဘူးပါလဲရဲ့နဲ့ယဟန်မဝတ်ရတာလဲယဟန်မပြုတ်ရတာလဲမေးတယ်ပေါ့။ तू ကယဟန်ပြုတ်ခြင်းစိတ်ကြီးပေါ်လာပြီ။ဒီတော့ဂတိကာရပြန်ဖြေတယ်အဆွေဇောတိပါလာတဲ့ကျွန်ုပ်မှာမျက်စိနှစ်ကွင်းလင်းမရတဲ့အင်မတန်အိုမင်းနေတဲ့မိဘနှစ်ပါးကိုပြုစုလုပ်ကျွေးနေရတဲ့ဆိုတာကိုသိတယ်မဟုတ်လားလို့ပြန်ပြောတော့ဟိုကနားလည်သွားတယ်။ဘာဖြစ်လို့ယဟန်မပြုတ်တယ်လဲ။ဘုန်းကြီးတို့တခါတရံဒါလေးတွေအတ္တိထားတဲ့တဲ့အချက်အနာကံဆိုတာကကာမဂုဏ်တွေပယ်ပြီးရွှေငွေတောင်းမှမကင်တော့သူယဟန်ပြုတ်ကျင်မှာပေါ့သို့တော်မိဘနှစ်ပါးကသူယဟန်ပြုတ်သွားလို့ရှိရင်လုပ်ကျွေးမဲ့သူမရှိဘူးမျက်စိနှစ်ကွင်းကလင်းမရဘူးဒီတော့မိဘနှစ်ပါးကိုငဲ့ပြီးတော့ကောင်းတဲ့အလုပ်ဖြစ်ပြီမဲ့သူယဟန်မပြုတ်ရတာပါလို့ရှင်းပြတယ်။ဒါလေးတွေကလည်းဘုန်းကြီးတို့တတိထားစီရကောင်းတဲ့အချက်ကလေးတွေပေါ့။အဲ့တော့ဒီလိုပြောလိုက်တဲ့အခါဇောတိပါလာဒီလိုဆိုရင်ကျွန်ုပ်ယဟန်ပြုတ်ပါမယ်လို့ပြောပြီးတော့တငယ်ချင်းနှစ်ယောက်မြတ်စွာဘုရားတန်းသွားထီချင်းကြီးငါးပါးနဲ့ရှစ်ခိုးပြီးတော့ဂတိကာရကသူ့တငယ်ချင်းဇောတိပါလာဖြစ်တဲ့အကြောင်းပြောပြီးတော့သူ့ကိုယဟန်ပြုတ်ပေးဖို့လျှောက်တော့ကတ္တပဘုရားရှင်ကယဟန်ပြုတ်ပေးလိုက်ပါတယ်။အဲ့တော့ဘုန်းကြီးတို့ဖရာလောင်ဇောတိပါလာယဟန်ဘဝရောက်သွားခဲ့တဲ့ယဟန်ဘဝရောက်သွားတော့စတုပါဒုတိတ္တိသီလပြည့်အောင်ဖြည့်ကျင့်တယ်။နောက်ပိဋကတ်သုံးပုံတွေကိုတင်ယူတယ်ပို့ချတယ်။ပိဋကတ်သုံးပုံတွေတင်ယူပြီးတော့ဒုတင်ဆက်သုံးပါးကျင့်တယ်။ဝိပဿနာကျင့်ကိုလည်းပဲနှုလုံးမှဉာဏ်တိုင်အောင်ရောက်အောင်ဝိပဿနာတရားတွေကိုကြိုးစားအားထုတ်ခဲ့တယ်။အဲ့တော့ပရိယပฏิပတ်အလုပ်တွေကိုစွဲစုံကြိုးစားပြီးတော့အားထုတ်ပြီးပါရမီတွေဖြည့်သွားခဲ့တယ်။ဖျားလောင်ဖြစ်နေတော့မဖို့နိဗ္ဗာန်တော့မရဘူးပေါ့မဖို့နိဗ္ဗာန်မရနိုင်ဘူးပေါ့အဲ့တော့မဖို့နိဗ္ဗာန်ရကံဤနူလုံးမဉဏ်ရောက်တည်ရတိဝိပဿနာတရားတွေကိုအာထုတ်ပြီးပါရမီတွေဖြည့်သွားခဲ့ပါတယ်အဲ့တော့ဘုန်းကြီးပြောချင်တာဘာလဲဆိုတော့မိကောင်းဆွေကောင်းနဲ့ခီးသွားခြင်းတဲ့အင်မတန်ပါရမီရင့်ကျက်နေတဲ့ဒီဘကဘကဘာမှာပဲဘုန်းကြီးတို့ဖျားအဖြစ်ရောက်တော်မူမဲ့ဘုန်းကြီးတို့ဖျားလောင်ဟာဇောတိပါလပုံနာလှုပ်လင်ဘဝမှာဗုဒ္ဓဘာသာဝင်မဟုတ်တဲ့အင်မတန်မှမာမနာကြီးတဲ့ပညာမှန်တက်နေတဲ့ပုံနာမျိုးမှာမိကောင်းဆွေကောင်းတွေနဲ့မတွေ့ရတဲ့အခါမိကောင်းပါကောင်းနဲ့မတွေ့ရတဲ့အခါသူတို့ရဲ့သင်ကြားထားတဲ့အတိုင်းယဟန်တော်တွေကိုဇနိန်နေဒီလိုမြင်တဲ့အတွက်မြတ်စွာဘုရားရှင်ကိုတောင်းမှကရုံးစုပ်ယဟန်ယုံဆိုပြီးတော့ပုတ်ခတ်ခဲ့တယ်ရှစ်လည်းမကိုခဲ့ဘူးစီလည်းမစည်းကခဲ့ဘူးစည်းကမှုမလုပ်တဲ့အပြင်မြတ်စွာဘုရားကိုပါဇက်နဲ့ဝစီကံနဲ့စော်ကားခဲ့တဲ့ဇာတ်ကြီးပြောတယ်အဲ့တော့တကယ်လို့များဘုန်းကြီးတို့မိကောင်းဆွေကောင်းဂတိကာရမိတ်ဆွေနဲ့သာမတွေ့ခဲ့ရင်ဂတိကာရမိတ်ဆွေရဲ့သာအမုန်းခံပြီးတော့လမ်းမှန်ပေါ်တင်မပေးခဲ့ရင်ဘုန်းကြီးတို့ဘုရားလောင်းကတ္တဗဘုရားရှင်ကိုစော်ကားပြီးတော့ငရဲမြန်ရောက်သွားမလားစဉ်းစားစရာအကောင်းတယ်ဒါပါရမီပြည့်နေတဲ့ဘဝနော်ဒါတောင်မှမိကောင်းဆွေကောင်းနဲ့မတွေ့ရလဲရတဲ့အတွက်လမ်းမာတီဘလောက်ရောက်သွားတယ်လေနောက်ဂတိကာရဆိုတဲ့မိကောင်းဆွေကောင်းနဲ့တွေ့လျရတဲ့အခါမြတ်စွာဘုရားပေါ်ကြီးညိုတရားနာယဟန်ပြုပြီးတော့ပါရမီတီဖြစ်ကျင်သွားလိုက်တာပရိယပฏิပတ်လှုပ်လေးလှုပ်ပြီးတော့ပါရမီဖြစ်ကျင်သွားလိုက်တာမိကောင်းဆွေကောင်းနဲ့တွေ့တဲ့အခါဘုန်းကြီးတို့နိဗ္ဗာန်ရောက်ကြောင်းအကျင့်ဒီပါရမီကုသိုလ်တွေဘလောက်ထိပြည့်သွားတယ်လဲဒါပါရမီရင့်ကျက်တဲ့ဖရာလောင်းเนาะဘုန်းကြီးတို့ဖရာလောင်းကကတ္တပပညာပွင့်တော်မူပြီးတဲ့အခါမှာဖရာဖြစ်နေဖြစ်တော်မူမှာအဲ့ဒီအချိန်မှာလေးတင်ချင်တဲ့ကဘာတသိမ့်ပါရမီတွေဖြည့်ပြီးနေပြီဒါတောင်မှမိကောင်းဆွေကောင်းဘလောက်လိုအပ်တယ်လဲ
ไอ้เราพูดอยู่ยันนี่แต่กายุบเชียนเนี่ยที่ยานาเรปริดเด็ดพยาลองเลยมโหบุไอ้เราปุตุเจนี่ชีดีเลยพยาลองดาวมาไม่กังสุยกังเนี่ยไม่ด้วยเลยด้วยลำมาที่เราอยากตัวเกย์มีมีรู้เลยไม่กังสุยกังเนี่ยไม่ด้วยบุมีกังป่ากังเสียกังตมากังเนี่ยไม่ด้วยปล่าที่เชนี่สุดวันไหนเดลีตาลีดีกูด้วยปีโรไม่กังสุยกังบุเสียพูดจาบะไม่กังสุยกังเนี่ยขี้ตัวร้านในบ้านฉันตาดีเนี่ยมาอยู่ในมาเลยลูกพญาตดีเบรนีเนี่ยไม่กังสุยกังเนี่ยขี้ตัวเจนสุดเลยดีดีอากูแต่มาละสองเบาร์เลยดีดีอารู้กูนายูปีโรมีมีรู้กูกูกูเสียกังตมากังมีกังป่ากังไม่สุยกังกูเสียพูดปีโรปองเต็งไหนจาบะซีไอ้ที่ปองเต็งนี่เนี่ยไม่กังสุยกังเชิญนาตัวมาสุดเลยไม่กังสุยกังกูสิกะปีโรไม่กังสุยกังเสียตมารีเถอะนี่นายูปีโรเราสมมาปารมีดีพี่ปีแม่ยังพูดยังพี่ในบ้านเชียงดาวกูจีกูงาเลี้ยงสวามีมอบอยู่ในจ้าบ้านเจ้ากงตรี